ဒီပုဂ္ဂိုလ်တည်ဆုံးပြီဆိုတဲ့အချိန်မှာဝန္တာခြင်းနဲ့ဝန်နေခြင်းကိုယူခြင်းဖြစ်ရဖြစ်နေကြတယ်။
วันนี้เรียนรู้ที่นี่ก็ต้องเวลาจ้าเลยวันนี้สุดเลยใช่ไหมงูยูบีนี่เลยใช่ไหมมิมิโร่วันตาบีนี่ก็จ้าเลยพวกเราดูวันนี้สิ่งเวทนาเนี่ยชอบกอดวันเลยใช่ไหมมิมิโร่ก็เลยวันนี้บีนี่จ้าเลยถ้าสุ่ยวันนี้เนี่ยที่นี่มามิมิโร่ยูบูจ้าละดูจ้าละไม่ดูถ้าสุ่ยวันนี้ เวทีเนี่ยเตือนสุดเลยที่จะมาบ้าบ้าทุกอย่างจะดีสิ่งใดเวทีจะดีสิ่งใดยิ่งมุ่งมุ่งในตัวยังมุ่งในจุดตัวมุ่งในมาทุกอย่างอ่ะเตือนเวทีรู้ไหมมีดูเย่อ่ะยิ่งมุ่งในเวทีจะดีสิ่งใดโลกนี้เด็กกูพวกกูดูมีพลังมีตัวเลขใช่ไหมที่พวกกูหา แต่ก็โลกนี้เดี๋ยวมาดูข้าบ่อยยันตัวเนี่ยจงดูวิโรโลกนี้ว่าดูข้ามีดูยินเสียงยามีผู้กูเดียวเช่นเนี่ยโลกนี้เดี๋ยวสิ่งนั้นเขาพูดละโอเคดูตัวเนี่ยมีดูเบิกอ่ะรู้ถ้าวิโรไม่ช่วยพากูโลกนี้เดี๋ยวมีดูเพียงเล่นนี่เลยไม่เงี้ยดูยังสิลาบีตัวเองถ้ารู้รู้ไปดูข้าดูข้าวิเนี่ย โลกาจีเทมาเห็นใจมีโลกาวิจารณ์มีโลกาวิโกเวไปไปมีโลเนียเมปุกุเดียวโลกาจีเทยังสีลาบีโลเตมีเดปุกุสีมาเชียนะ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 สีมาเช
Vijayane Sijingu Lekhan Jari Bhuntani Halele Sanchenbe Jaudiya Dila Chitari Atre Ilu Jaudiya Rigu Nhiyo Tua Aungdu Dhyana Chita Tama Nangane Dijane Nangane Dalongsenyo Shibu Nula Nula Dura Ilu Miu Nangane Dijan Nangane Dalongsenyo Chiti La Sibu Dure Yuezane Ini Vijayane Sijin Dure Piyari Gu Vijayane Khobi Maasade อิเตยะโรกุมโหจามีมาเตยะไบชินจิตโตมูเดเตตกะสุเตญัสสาพะชินโกกุเตญะตะกวะเตยะนาติตะอะโลเลเสจาสิมามูติโรสิกขุกะโรไลจาตุพุทโธโบธายาติติติจันโตโยตะมะทายาตะ นิพพุทโธนิพพานัสสายะตันโลกะตระนันนะมิโลกะตระโนโลกะตุงกาหิกุสายะตะสุผิดโตภูโตโยนาโกพุทธานากะมิโรยะติยะสิงเตยะสุทาสิญะสาพะยาติพุทโธติสสาลิกุโรไรทุติติยะโนภูวิเพยิเว โอรายาสาสไทตาตุโกโกดูโรกุตุเตนิจาบาติเตสุกาลกาตัจโจกุโรกะติยินสีโรมุวิเพยิเวธัมมะทายาสาสไทตาตุโกโกดูโรกุตุเมยินสีจาติเชงกาลกาตัจโจกุไรกะติกิเลสาวุปุคะเตอิเนนโดมุวิเพยิเว ธัมมะทายาสาสไทตาตุโกโกดูโรกุตุเมยินกิเลสาปุญญาบาติสิงหาลกาเตโนวาตะยานวังกระจังโกกุตาทุจังกุโรไรยอกปิชีวิบาลยินตระนายาสากุโรทัตตุสไทตุโรนิกุตาวันบาลกันโต กุฏาทุจังยอกจาบาติติตุกาลกาเนบุโตกิเลสปรินิพพานเวสัญญุติกุโรไรอิญญิงโดมุวิเสยเวนิพพานตายาสากุโรทัตตุวินิจุโรกุกะเตนิจาบาติติตุกาลกาธัมมะนิเสลีนะธัมมะสโก ဒီတိတိကရုဏာရှိသာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါသည်။
Loka Sreda, Loka Soma, Ikozaya, the Supchito Mudo. Tanaga Buddha, Naga, Miro, Yadia, Sainte, Yasu, Satu, Yasu, Yago. Nami, Nama, Miku, No, Nalo, Tong, Tong, Pyong, Pyong. Mangu, Shoy, Gato, Yano, Neso, Mo, Yui. Shikho Nyopa Yi Nyaswa Pya Nyaswa Pya Sadhu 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 Abhamaro Amatam Badam Abhamaro Mizuno Badam Abhamata Nami Yanti Yipamata Yasamata Abhamaro Kudu Kaumu Nailami Maleo Tindi Abhata Bhata Tishin Kiyani Bhandu Yau Chang Chipavihi Abhamaro Kudu Kaumu Nailami Maleo Tindi Mizuno Dung Zeta Naigan Paisan Su Ning Shindimi Naigan Dwin Naitiya Ki Bhata Chang Chipavihi Abhamata kudu kaumu naimami leo do du do di Nami yan di mati do du miya pita le gongi Ye chen du do di Abhamata mi leo cha gongi Ye to kudu kaumu naimami leo cha gong do du do di Yata mata di do du do ne tu cha le gongi Iti do bhagava bodo chiro mudo mya swabhyadi Vosa gruna shita mya tachi Vosa ro mukhe mabhirati Sadhu, Sadhu, Sadhu Kuto kaumputu mamami naleo chen abhamada siya shire kukuriha Tijin kaya nek bandu yau chin ye achau me chate Kudu kaumu nai me leo jin siya chi dire pukuri garo Tungza ta naingan paisan su ni shinde me ye Naingan adrepa tijin sure tiyagu chipo zibu chau tiyagu Tichau nira ne tijure Lube Mami Maleo Jin Abhamada Deya Lekkai Thare Pukuri Ha Masire Pukuri Jiru Nyasa Pya Mito Mudalu Maleo Jin Abhamada Deya Jiru Tiyane Nithai Jare Pukuri Guro Sinire Pukuri Jiru Nyasa Pya Chin Mito Muro Mami Duha Mami Maleo Jin Abhamada Deya Lukhore Kudu Kaumbu Lungan Yadrima Mami Maleo Jin Abhamada Deya Lekkai Thare Pukuri Hote Poku Kudu Lunga Yadima Maleo Nere Pukuri Hote Poku Suragaro Yale Sansipu Lula Lure Mami Ru Muyin Suraguro Mami Ru Maluyin Sanyake De Sura Atizi Mati Naito Nyale Tijin Sure Deya Guro Mami Ru Malay Masri Chajanana Atizi Mami Ru Chattami Yentengya ဟုတ်ပြီဒီနေ့ကွယ်လွန်သွားတဲ့တကားကြီးဦးလုံးအသက်ရှင်တဲ့အရွယ်မှာကွယ်လွန်သွားတဲ့ဆိုတာနဲ့သူ့ရဲ့မွေးခြင်းကိုလည်းသူပြတ်တာနာနာမသိခဲ့တော့냐လဲသူ့ရဲ့ဒီဆုံးခြင်းကိုတော့သူပြတ်တာနာနာမသိဘူးလားသိပါရဲ့သူကနောက်ဆုံးဒီဘဝကနေပြီးတော့ကွယ်လွန်နေစရောက်တဲ့အချိန်ပေါ့သူဒီစိတ်မတတ်ခင်အချိန်လေးမှာမိမိအာယုံကသူ့ရဲ့ ရနာသနာသောစောတဲ့အချိန်မှာခင်ခဲ့တယ်ဆိုတာကိုတော့ဂါကြီးဦးလုံးပဲမသိခဲ့ဘူးလားသိပါရဲ့ဒီခေတ်ကြီးသူရဲ့နောက်ဆုံးအာယုံယူခဲ့တဲ့အာယုံကိုမှီပြီးတော့ဘဝတစ်ခုကိုသူကရောက်ရှိသွားပြီပဲဖြစ်တယ်ဒီချိန်မှာမိမိတို့ကိုဂါကြီးဦးလုံးအမှတ်ရနေပါတော့မလားမရပါဘူးဘုရားတော်ဘူးသို့တော်လည်းခြေခွဲဝန်းတဲ့တတိယနေစေပုဂ္ဂိုလ်တွေက ဦးလုံးနဲ့ပတ်သက်တဲ့မှတ်တင်ကြရရှိနေတဲ့ဉာဏ်ရည်သူမိသားစုပဲဟုတ်ဘူးလားမှန်ပါဗျာဟုတ်ပြီဝန်းနေခြင်းဆိုတဲ့တရားဟာ
ဒီမှာတင်ညာသာမရှိဘူးဆိုလို့ရှိရင်တော့ဂါကြီးဦးလုံးနဲ့ပတ်သက်ပြီးတော့ဝန်နေပြေခွဲတွေသိနေတဲ့တရည်တဲ့ပုဂ္ဂိုလ်တွေဖြစ်ပါမလားဖြစ်ပါဗျာဒါဆိုလို့ရှိရင်တင်ညာတရားကိုတောင်းပြပြီးတော့မိမိတို့မှာခံစားချက်ဝေဒနာတွေမဖြစ်လာဘူးလားဖြစ်ပါဗျာတောင်းဆိုလို့ရှိရင်တင်ညာတရားကမိမိတို့ကိုသိရင်အောင်လုပ်တယ်လို့ပြောနိုင်ဘူးလားပြောနိုင်တယ်ဒါဆိုလို့ရှိရင်မြတ်စွာဘုရားကတင်ည
ဒီလူနဲ့ပတ်သက်ပြီးအနှံ့ရနေတဲ့တင်ညာတွေကောင်းတာနဲ့ပတ်သက်ပြီးအနှံ့ရနေတဲ့တင်ညာတွေမကောင်းတာတွေနဲ့ပတ်သက်ပြီးအနှံ့ရနေတဲ့တင်ညာတွေဟာမိမိတို့ရဲ့စေနှလုံးကိုပူပန်အောင်လုပ်နေတဲ့တရားတွေပဲဖြစ်ဘူးလားမှန်ပါဗျာဟုတ်တယ်ဒါဆိုလို့ရှင်မိမိတို့ပြန်ကြည့်လိုက် မိမိတို့ရထားတဲ့စင်ညာတရားဟာမိမိတို့ရဲ့ချမ်းသာခြင်းကိုရက်ဆောင်ပေးနေသလားပေးနေပါဗျာဒီစင်ညာတွေကပဲမိမိတို့ခံစားခဲ့မှုတွေဝေဒနာတွေကိုလည်းပြန်လဲအနှံ့ရအောင်အမှတ်သားထားကြဘူးလားမှန်ပါဗျာမိမိတို့အင်မတန်မှဝမ်းနည်းခဲ့မှုတွေအကြောင်းအရာတွေကိုစင်ညာတရားကလည်းမှတ်သားထားတယ် ဒါဆိုလို့ရှင်မိမိတို့ဝေဒနာတရားတွေပြန်လည်ပြီးတော့အနှံ့ရခြင်းကိုလုပ်နေတာမိမိတို့လုပ်တာလားပညာကလုပ်တာလားပညာကလုပ်တာပါဗျာပညာကလုပ်တာလေဟုတ်ပြီဒါဆိုလို့ရှင်ဝေဒနာဆိုတဲ့ခံစားချက်တရားသင်ရှားရှိနေတဲ့ပုဂ္ဂိုလ်တွေဟာဝန်တာခြင်းပီတိဒေါမနတရားတွေကိုလည်းလက်သိခံကြရတယ်ဝန်နေခြင်းဒေါမနတရားတွေကိုလည်းလက်သိခံကြရတယ်ဒါဆိုလို့ရှင် ခန္ဓာတတ်တဲ့ဝေဒနာတရားရှိတဲ့ပုဂ္ဂိုလ်တွေဟာချမ်းသာလားဆင်းရဲလားဆင်းရဲပါဗျာဆင်းရဲတယ်လောကမှာဝန်တာခြင်းကိုလိုက်ရှာနေတဲ့ပုဂ္ဂိုလ်တွေကိုပြောပါလို့ပြောရင်သလောကလုံးရှိတဲ့တတ္တဝါတွေပဲမဟုတ်ဘူးလားမှန်ပါဗျာဒါဖြစ်လို့ဝန်တာခြင်းဆိုတဲ့တရားကိုအလိုရှိကြတယ်လို့ပြောရင်ဝေဒနေခန္ဓာဆိုတဲ့ဒီခန္ဓာကြီးကိုရထားလို့မဟုတ်ဘူးလားမှန်ပါဗျာဒီဝေဒနေခန္ဓာကြီ
ဟုတ်ပြီဝန္တာခြင်းဟာကောင်းသလားလို့ဦးဇင်းမေးရင်တရားနာပြတဲ့လူဖြစ်မလဲဝန္တာခြင်းရှိနေပုဂ္ဂိုလ်ဝန္တာတတ်တဲ့ပုဂ္ဂိုလ်မှာဝန်နေခြင်းဆိုတာမရှိဘူးလားရှိပါတယ်ဒါဆိုရင်ဝန္တာခြင်းဖြစ်တတ်တဲ့ပုဂ္ဂိုလ်ဟာဝန္တာခြင်းဆိုတာတော့မရှိဘူးလားရှိပါတယ်ဒါဆိုရင်ဝန္တာခြင်းဝန်နေခြင်းဟာကောင်းတဲ့တရားလို့ပြောနိုင်ပါမလားပြောနိုင်ပါဘူးဟုတ်ပြီလောကလူသားတွေကဝန္
ဒီနေ့ကျွန်တော်တို့ကဘယ်လိုမျိုးသောတာ ထုတ်ပြကြအောင်ဟုတ်ပြီလားဟုတ်ပြီသာသေဝန္တာရှင်အလိုရှိတဲ့ပုဂ္ဂိုလ်တွေဟာဝန်နေခြင်းကိုလည်းလက်ခံရမယ့်ပုဂ္ဂိုလ်တွေလို့မပြောနိုင်ဘူးလားပြောနိုင်ပါဗျာဟုတ်ပြီသာသေလို့ရှိရင်သရောကောင်းပြီတကတော့ဝန္တာခြင်းကိုလည်းအလိုရှိဘူးဝန်နေခြင်းကိုလည်းအလိုရှိဘူး ဝန္တာခြင်းဝန်နေခြင်းအနည်းမရှိတော့တဲ့ဘဝကသောတာကြရင်ဒါဆိုရင်အဲ့လိုဘဝဟာသောတာတဲ့သောတာဖြစ်တဲ့ဘဝလို့မပြောနိုင်ဘူးလားမှန်ပါပါဘုရားဟုတ်ပြီဒါဆိုလို့ရှင်မိမိတို့ဘဝမှာဝန္တာခြင်းတွေသိဖြစ်လို့ရှိရင်မိမိတို့ပညာနဲ့ချုံးအုပ်ပြီးတော့ထိမ့်ချုပ်နေထိုင်ဖို့မလိုဘူးလားလိုပါပါဘုရားဝန္တာတတ်တဲ့ပုဂ္ဂိုလ်အလွန်တရားဝန္တာတတ်တဲ့ပုဂ္ဂိုလ်ဟာ မင်းမျိုးဖွယ်ရီမမျော်နှင့်အပ်တဲ့အနိဋ္ဌာယုန်ဒီကျုံရရင်အလွန်တရားဘဝနဲ့သွားကြဘူးလားမှန်ပါဗျာဟုတ်တယ်ဒါကြောင့်မို့ဝန္တာခြင်းဆိုတဲ့တရားဟာကျူစုလက်ခံရင်လုပ်တဲ့တရားတော့ဟုတ်ပါဘူးဝန်နေခြင်းကိုမကျူစုမလက်ခံခြင်းတော့လဲဝန္တာခြင်းကိုတော့ကျူစုလက်ခံခြင်းကြတယ်မှန်ပါဗျာကျူတော့လဲဝန္တာခြင်းဝန်နေခြင်း လုံသာဖြစ်တဲ့ပုဂ္ဂိုလ်တွေဟာလောကကြီးကိုကောင်းမွန်စွာထွက်ခွာနိုင်မဲ့ပုဂ္ဂိုလ်တွေလို့ပြောနိုင်ပါမလားပြောနိုင်ပါပါဟုတ်တယ်ဒါကြောင့်မို့ဒီတည်ငြိမ်ငြိမ်နဲ့ဘဝတစ်ခုကိုဖြတ်သန်းတတ်တဲ့ပုဂ္ဂိုလ်တယောက်ဟာဝန်သာခြင်းလုံသာမဖြစ်ဘူးဝန်နေခြင်းလုံသာမဖြစ်ဘူးမလို့ဘူးလားလို့ပါပါဒါဆိုလို့ရှင်အများနည်းတူနေထိုင်ကြရင်တော့
ဝိသင်ကိုလုံမြောက်လို့သိသိမရင်ဆိုင်နိုင်ခြင်းဒီမှာမင်းဆိုင်ရောက်ခြင်းဒီမှာအလုံးဝမ်းတာနေကြမယ်အလုံးဝမ်းနေနေကြမယ်ဆိုရင်သိသိတရားရင်ဆိုင်ရပြီဆိုရင်အလုံးဝမ်းတာမလားအလုံးဝမ်းနေနေလားဝမ်းနေနေပါအလုံးဝမ်းနေနေတဲ့စိတ်နဲ့သိသိတရားရင်ဆိုင်လိုက်ရတဲ့အချိန်မှာမိမိရဲ့ဘဝမဖြစ်သွားမယ်။အမျိုးလေးအတဲ့မတော်တဲ့အတဲ့အပေလေးဘုံတစ်ဘုံဘုံတော့ကြောက်ရွံ့သွားတယ်ကွ
ကျူတာနေတာခြင်းဟာမှန်ကန်တဲ့ပန်းတိုင်ထားတဲ့ကျူတာမှုလို့ပြောနေပါမလားပြောနေပါဘုရားဟုတ်ပြီဒီလောကတစ်ခုလုံးကပန်းတိုင်ကပျော်ရွှင်မှုဆိုတဲ့ပန်းတိုင်နဲ့ဝန်တာမှုဆိုတဲ့ပန်းတိုင်ကိုရှိတတ်နေကြတယ်အဲ့ဒီထဲမိမိတို့ပါနေရင်မိမိတို့လည်းဝမ်းနေရမယ်ပုဂ္ဂိုလ်တွေမပါသွားနိုင်ဘူးလားပါနေပါဘုရားဟုတ်ပြီဒါဆိုလို့ရှိရင်မိမိတို့အနေနဲ့ ဝိဇ္ဇနဲ့သိခြင်းဆိုတဲ့ဇာကာလလေးအသက်ရှင်ခွင့်ရတဲ့အချိန်မှာအများကြီးတို့ဝန်တာဖို့ကြိုးစားနေရတော့ဝန်နေရမယ်ပုဂ္ဂိုလ်တွေပဲမဟုတ်ဘူးလားမှန်ပါဗျာဟုတ်တယ်ဒါဆိုလို့ရှိရင်ဦးဇင်းတို့ဝိဇ္ဇနဲ့သိခြင်းဆိုတဲ့ဇာကာလလေးထဲမှာအနိတ္တဖို့အတ္တဖို့ဘယ်လိုလားပြောပါဗျာလူတွေဟိုသေတဲ့တောင်းတာဘုရားတက္ကသိုလ်တောင်းတာဘုရားတို့ကဦးဇင်းဖတ်ခဲ့ဘူးတဲ့ English သာကြောင်းလေးတစ်ကြောင်းရှိပါတယ်အလုံးအလုံးကောင်းလုံးလို့ဦးဇင်းမှတ်သားထားမိတယ်ဒီနေ့ပြန်လာပြတတ်ကိုဒီစကားလေးပြောရင်းနဲ့ဘဝမှာနေတတ်ထိုင်တတ်ဖို့ဦးဇင်းပြောသားပေးမှဖြစ်ပါတယ်နော်မှန်ပါဟုတ်ပြီဒီလိုသာသားလေးနဲ့ဆိုရင်ပေါ့ You live on hope, all is on memory. ဘာပြောတာလဲဆိုရင်ပေါ့ငယ်ရွယ်သူတွေကမျော်လင့်တဲ့အသက်ရှင်ကြရေကြီးသူတွေကရှေ့ဟောင်းနှောင်းဖြစ်တဲ့အသက်ရှင်ကြရေဟုတ်သလားမှန်ပါဗျာလူငယ်တွေရဲ့ဘဝမျော်လင့်တဲ့မရှိတော့ဘူးဆိုရင်ဘဝသေသွားတယ်လို့မခံစားကြရဘူးလားမခံစားကြပါဘူးမိမိတို့ဒီလူဖွယ်ရီဝမ်းသာဖွယ်ရီမျော်လင့်တဲ့ ထားပြီးတော့အန်တိုင်းလျှောက်နေကြတာမဟုတ်ဘူးလားမှန်ပါဗျာဟုတ်ပြီနောက်ဆိုရင်လူငယ်ကြီးကြည့်လိုက်မျော်လင့်တဲ့လူလူတွေပြီးတော့စိတ်ကြူပြီးတော့ဘဝကိုဖြတ်သန်းနေကြတယ်မပြောနိုင်ဘူးလားပြောနိုင်ပါဗျာဟုတ်ပြီမျော်လင့်တဲ့ဒီဘဝတစ်ခုနေထိုင်သွားတဲ့ပုဂ္ဂိုလ်တွေမိမိတို့ရဲ့မျော်လင့်တဲ့ဒီပြည့်စုံသွားတဲ့ပုဂ္ဂိုလ်တွေညာသနာနေတာညာပါဗျာမျော်လင့်တဲ့ပြည့်စုံတဲ့
ညောင်းနေတဲ့တွင်နဲ့လူလူလက်တဲ့နေတဲ့ပုဂ္ဂိုလ်မဟုတ်ဘူးလားဟုတ်တယ်အဲ့လိုညောင်းနေတဲ့တွင်လူလူလက်သူပြီးတော့ဘဝကိုဖြတ်သန်းနေတဲ့ညောင်းနေတဲ့နေထိုင်တဲ့လူငယ်တွေရဲ့ဘဝကျောရှင်မှုနဲ့ချမ်းသာမှုဒါဟာဘယ်လိုအပ်တဲ့တရားပဲအကျိုးနဲ့တရားပဲလို့ပြောရင်လူငယ်တွေကဘဝတစ်ခုစိတ်သုံးသွားတယ်လို့မှတ်သားရအောင်လားမှန်ပါဗျာဟုတ်တယ်လို့ ငယ်ရည်ရဲ့သန်းတိုင်းဟာအဲ့ဒီသန်းတိုင်းပဲမဟုတ်ဘူးလားဟုတ်တယ်ဒါပေမဲ့လေမိမိတို့သန်းတိုင်းသာမျောနေတဲ့သာပြီးဒုသာနေတဲ့တရားပဲဒီနေ့အသက်ရွယ်ပြီးရင်ဖြစ်တဲ့ပုဂ္ဂိုလ်ဤတတိယရွယ်ကိုရောက်ရှိပြီဖြစ်တဲ့ပုဂ္ဂိုလ်ဤလေမိမိတို့ရဲ့ငယ်စဉ်ဘဝလေးတွေကိုပြန်လည်စမ်းသပ်ပြီးမိမိတို့မျောနေတဲ့သူပြည့်စုံခဲ့ရဲ့လားမပြည့်စုံခဲ့တဲ့ပုဂ္ဂိုလ်တရ
Dasalushin Chanti Ayanaku Mimidu Yashi Bide Nauha Mimidu Eri Yaraku Atre Tena Yong Ye Zwari Sure Sik Enakamyashi Mishibu Yonese Deku Yashi Zwari Kama Salam Tate Tanaga Nau Yonese Deku Sunday Machan Bibu Machan Bide Tanaha Kala Tanaha Tanala Lu Mi Yana Bide Lushimri Tana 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 Tana
the boy. They don't want to stand the beat it, the boy, huh? That's not it, the boy. That's it. I got the cuckoo, losing naga, that's not losing naga, not losing naga. That's it. The naga, Nudia, Kili, that's it. Mimi, do it. You know, that's it. My game would be a gun. Lucia, don't that at the Ion Gong, do it. The naga, Gong Tong, beat up, not losing a look, Yoga. Tanaga ini kima lujur ni lagu, tebo pop lujur ni laga, ngalu jene lu, tebo pop lujur ni la, lujur ni le, tapi tanai gu ya om show ni jala, ngakai lu la, tanah kai lu la, tapi ngalu jene dala, tanaga lujur dala, tanaga lujur ni tiagu mimi juga, jasi nade kama.Nga lūjī nāgu ngāyā bī lū tālē nāmane ni dāgu lā. Hopi. Tātta lūjī mīmī jōgā ashinda kēm shidala tannāyī kyōpyōhu lū kāyā lā. Tannāyī kyōpyōhu lū kāyā lā. Tātta lūjī mā pāndai thābī shau nere nyōnīmjē kūzī ne bāvā yadī nīrāre lūdārvī. Mīmī jōyē tannāgā lūjī re tiyāgu yā āṁ shābī tīngā.Mimiye, pandai yaushi dala tanaye jesho chitala. Tanaye jesho chitala. Tasei mimiru bovaha sisya mgaona. Kese najiba, tanah kainamya lo nire kukuriwa. Tanaye jyotu mugu, mimi gugu mimi chalwe tenbiro ngaha ngabuwaye shindakin lu, lujena yayin jesho da ula. Jesho da ula. Apani ula. Apani ula. Pero shindakin chimale.เอ๊ะตนาชิติเวรมาอศีลเกอศีลไหนกูตนาชิติเวตนาไคณะญาติดีณีเดชมยาเวชิติเวถ้าซื่อมวยเจเนเตเจนโซเรญาเทมาจุคันนีจาละละอศีลเกปิณีจาละละจุคันนีจาละเอ๊ะลุงเยเวชิติลุจีเวชิติอาลุจุนจีเวงางับวาเยเตไกนโลเดี๋ยวสาระยีโตပြီးတော့သင်္ချားတဲ့နေရာမှာသေတော်ထားတဲ့ဘုံနဲ့ရေးသားထားတဲ့စာကြောင်းလေးတွေမသိဘူးလားသိပါပါဗျာငါငါ့ဘဝရဲ့တဲ့ကံငါငါ့ဘဝရဲ့ရှင်သခင်တို့လောကကြီးကတလွဲနားလည်ပြီးတော့မတွေးကြုံနေကြဘူးလားတွေးကြုံနေကြတယ်ဒါကြောင့်ပြန်စဉ်းစားကြည့်ပါမိမိတို့အားလုံးဟာကျွန်ဘဝကနေလွန်မြောက်ဖို့ရန်ခက်ခဲနေတဲ့မျိုးနစ်ပြကိုယ်စီနဲ့ပန်းတိုင်းထားပြီးတော့မွေးပြင်းတဲ့တည်ခြင်းကြမှာအချိန်ချုံနေကြတာမဟုတ်လားမှန်ပါလားကျန်စီလိုက်တည်ခြင်းတရားရင်ဆိုင်ရတဲ့အခါမှာအလိုမပြည့်တဲ့အတွက်ဝမ်းနည်းကြေကွဲမှုတွေနဲ့ဘဝတစ်ခုကိုသုံးသပ်သွားရတဲ့ပုဂ္ဂိုလ်ပဲညာဘူးလားညာပါဗျာညာတယ်ဒါဟာတဏှာကျုံပြတာကိုကျုံပြခံရတယ်လို့မသိဘဲနဲ့ကိုလိုချင်တာကိုရအောင်ငါငါ့ဘဝရဲ့အရှင်သခင်ဖြစ်ရေးအတွက်လိုချင်တာကိုမရရအောင်ကျိုးသားနေတဲ့ပုဂ္ဂိုလ်တို့တလွဲသဘင်ကောင်းနေကြတာမဟုတ်ဘူးလားမှန်ပါဗျာဟုတ်တယ်လူငယ်တဲ့ဖြစ်ဖြစ်လူကြီးတဲ့ဖြစ်ဖြစ်မိမိတို့ဘဝမိမိတို့ပြန်လဲအမှန်တရားသိဖို့သင်ခြင်းသုံးသပ်ဖို့တော့အချိန်မရောက်နေဘူးလားရောက်ပါဗျာဟုတ်တယ်ဒါဆိုလို့ရှိရင်အဲ့လိုနဲ့မိမိတို့ရဲ့အရွယ်အင်အားအလှအင်အားပညာအင်အားစတဲ့ခွန်အားဖွံ့ဖြိုးမှုကိုငယ်ရွယ်စဉ်မှရှိတဲ့အတွက်အသုံးပြုပြီးတော့သိလိုက်မှန်သာကျိုးသားလုပ်ကံရင်းနဲ့ရတာလည်းရှိမယ်မရတာလည်းရှိမယ်ဒီလိုနဲ့မိမိတို့လောကကြီးထဲမှာမိမိတို့လူကျင်တာတွေကိုရအောင်ကျိုးသားရင်းနဲ့ဘဝဟာနေတလေမြင့်တလေနဲ့ရင်ဆိုင်နေရင်းနဲ့နောက်ဆုံးမှာဘာမှမလုပ်နိုင်တဲ့တတ္တယအရွယ်ကိုမင်းရင်ရော်တဲ့အချိန်မရောက်သွားဘူးလားရောက်ပါပါတယ်အဲ့လိုရောက်သွားတဲ့အချိန်မှာမိမိတို့ပြန်လည်ပြီးတော့ပြုတ်နိုင်တဲ့တရားသာရှိတယ်မိမိတို့ရဲ့ရှေဟောင်းနောင်ဖြစ်ကလေးတွေပြောပြီးတော့သမြုပ်ပြန်နေကြပြန်ဘူးလားပြန်ပါဆက်စားကြည့်ငယ်သူများကညှိနှိမ့်တဲ့အသက်ရှင်ပြီးကြီးသူများကရှေဟောင်းနောင်ဖြစ်တွေနဲ့အသက်ရှင်နေကြဒါဆိုရင်မိမိတို့ဘဝဟာညှိနှိမ့်တဲ့ရှေဟောင်းနောင်ဖြစ်နှစ်ခုတည်းနဲ့အသက်ရှင်ဖို့လားလို့မင်းရင်ဘယ်လိုဖြေကြမလဲဟုတ်ကူတော့လောကကြီးပြန်ကြည့်ပါတရားမှာတရားလုံးမိမိလောက်ဒီလိုပုံစံနဲ့ဘဝတစ်ခုကိုဖြတ်တန်းပြီးနေကြတယ်ယောနိသက်သေးတလူလူနဲ့ထူပြီးတနာကြုံခံကြတယ်
ဒီဆုံးလို့မနိုင်တော့တဲ့ခါမှလည်းမလျှော့ဘူးဘာလို့လဲရှင်အောင်နောက်ပြည့်ပြောပြီးတော့ကိုယ့်ရဲ့အသိကဖြစ်ရတွေ့ကိုယ့်ရဲ့ရည်စင်းတွေကိုပြန်လဲပြောပြီးတော့နေထိုင်နေကြခြင်းဟာမိမိရဲ့အကျိုးစီးပွားအတွက်ဖြစ်ထွန်းနိုင်ပါမလားဖြစ်နိုင်ပါဗျာဖြစ်နိုင်ဘူးဒါဆိုလို့ရှိရင်အဲ့လိုခွန်အားကုန်တဲ့အချိန်ကျတော့မှဘဝတစ်ခုကိုဖြစ်တယ်လို့ကုံဆုံးပြီးပြေးလိုက်ရင်မိမိအကျိုး တကယ်လို့လားတဲ့ပုဂ္ဂိုလ်လို့ပြောနိုင်ပါမလားပြောနိုင်ဘူးဒါကြောင့်မို့မိမိတို့မျှော်လင့်တဲ့ရှင်အောင်နောက်ပြည့်ပြီးပြောသူရင်းနေထိုင်ကြတဲ့ပုဂ္ဂိုလ်ကြီးငါတို့ဖြစ်နေပြီလားလို့ခင်ဗျားပြန်ဆန်းစစ်ကြပါနော်ဟုတ်ပြီဒါဆိုလို့ရှိရင်မိမိတို့အခုမွေးတဲ့နဲ့သေခြင်းသာကာလလေးမှာအဲ့ဒီပုံစံနဲ့ဖြတ်သန်းသွားမယ်အဲ့လိုတတိလက်လို့နဲ့ မမေမလျော်ခြင်းအပမာဒတရားလက်ကင်ထားတဲ့နေမေလျော်ခြင်းပမာဒတရားလက်ကင်ထားပြီးနေကြမယ်ဆိုရင်တော့အဖန်ဖန်တလဲလဲသုံးသက်တနိုင်ကံပိုင်ဆံဆုံးနေရှင်သင်မင်းရဲ့ဒံကံအတွင်းမှာသေခြင်းဆိုတဲ့အကြောင်းတရားကိုပဲဆက်ခါဆက်ခါလက်ဆင့်ခံပြီးယူကြမယ်ပုဂ္ဂိုလ်ဤဖြစ်သွားကြဘူးလားဖြစ်ပါဘူးဖြစ်သွားမယ်မိမိတို့ခုလိုမျှော်လင့်တဲ့နေရှင်အောင်နောက်ဖြစ်နေတဲ့နေထိုင်ကြတဲ့လူငယ်နဲ
ဒီမီတို့လူလားတဲ့ကောင်းတဲ့သူပ္ပိဘုံကြောက်ဖို့ရန်အတွက်အာမခံတဲ့ရှိပါမလားရှိပါပါဘုရားရှိဘူးဒါကြောင့်မို့ဒီနေ့တရားကြီးဦးဆုံးတို့ရဲ့နောက်ဆုံးချိန်လေးကိုသူဘလို့ရင်ဆိုင်သွားတယ်လဲဆိုတာသူပဲသိလိမ့်မယ်မှန်ပါဗျာဒီမီတို့လည်းတစ်ချိန်မှာမိမိတို့ရဲ့သိချင်းတရားကိုရင်ဆိုင်ရတဲ့အချိန်မှာမိမိတို့ပဲသိမှာမဟုတ်ဘူးလားမှန်ပါဗျာအဲ့ဒီသိချင်းတရားကိုအခုခရဲကကြိုတင်ပြီ
วันนี้จึงวันตาจึงสุริยเตียรีกูมิมิรุอลุงเบอาทุบีนิจามิตุยมิมิรุเยนอกซุอะเชียงวันนี้จึงเนี่ยสงสัยอ่ะเนี่ยตบาวะไม่ผิดปูล่ะผิดครับผิดมั้ยดาสรุปสิมิมิรุด้วยอลุเตียมะอี้จีเนี่ยกาละยောက်สิบีဖြစ်တယ်တတိယအရွယ်ရောက်ရှိနေတယ်အသက်ရွယ်ကြီးနေတယ်ပုဂ္ဂိုလ်များမိမိတို့အနေနဲ့ရှင်းအောင်တော့ပြည့်စုံလို့ပါကျူးရှိသေးလေ အဲ့ဒီဟာဒီပြောနေတဲ့အစမိမိတို့တရားဓမ္မအားထုတ်တာဘုမကောင်းလားမှန်ပါဗျာဒါလက်တွေ့ကြတယ်မိမိတို့ဘဝကိုမိမိတို့မြင့်တင်နေပါမိမိရဲ့အကျိုးကိုမိမိတကယ်လိုလားတယ်မိမိကိုယ်ကိုမိမိတကယ်ဖြစ်တဲ့ပုဂ္ဂိုလ်ကြီးရှောက်လန်းတယ်နေပါတခြားသောပုဂ္ဂိုလ်ကြီးအများသူတွေနေတဲ့ပုံစံနဲ့နေထိုင်သွားလို့ကတော့အများသွားတဲ့လမ်းကြောင်းပဲလက်ရမှာမဟုတ်ဘူးလားမှန်ပါဗျာလောကမှာအများသေးကအများကြီးပ
ကိုယ်အနေနဲ့အများထဲကအနေတွေဝင်ဖို့တော့ဘဝကိုပြောင်းလဲဖို့မလိုဘူးလားလိုပါတယ်ဗျာဒီမိမိတို့တာဝန်တွေပြည့်စုံတဲ့လောက်ကြည့်ကြပါပြီမိမိတို့ရဲ့တောင်းငယ်တမင်းငယ်တွေရဲ့တာဝန်တွေကိုထမ်းရလို့သူတို့လည်းပညာရေးရတဲ့လောက်ရကြပြီသူတို့ကိုသူတို့ရက်ပြီလို့နိုင်ကြပြီဆိုရင်ပေါ့သူတို့ရဲ့အကျိုးစီးပွားတွေကိုရက်ဆောင်ပြီးတော့အပယ်လေးကိုရောက်မယ် ဘဝကျန်းမှုပုံစံနဲ့ကျန်းမှုပြီးမယ်ဆိုရင်တော့မိမိတို့ဟာမိမိတို့ရဲ့အကျိုးကိုဒေါ်လာတဲ့ပုံကိုယ်လေးလို့ပြောနိုင်ပါမလားပြောနိုင်ပါဘူးအဲ့တော့မိမိတို့အနေနဲ့မိမိတို့ရဲ့ယဉ်ဒီတည်တံဝင်တဲ့မိခင်ဖခင်လေးတောင်းငယ်တမင်းငယ်လေးတွေအနစ်စာရောက်တဲ့အခါကွယ်လွန်သွားပြီဆိုတဲ့အခါသေဆုံးသွားပြီဆိုတဲ့အခါမှာဝန်နေခြင်းဆိုတဲ့တရားတွေကိုမိမိတို့ဖြစ်စီသွားခဲ့ကြပြီလို့ကြားသူ သူမိမိဘူးလုံးဂါဒီဘူးလုံးသိဆုံးသွားတဲ့အချိန်မှာမငူတဲ့ပုဂ္ဂိုလ်ရှိသလားလို့မေးရင်ဘယ်လိုဖြေမလဲမငူတဲ့ပုဂ္ဂိုလ်ရှိကြလားအလုံးငူကြမယ်တဲ့အဖြစ်လို့လဲသိခင်တာကိုသိချင်းဆိုတဲ့တဏှာလောဘတရားနဲ့မိသားပြီးတော့အဖြစ်ရတယ်ဝန်နေရတယ်ဒါကြောင့်မို့တဏှာနဲ့မိရင် ဘုရားရပါဘုကုလားမှန်ပါဗျာဒါဆိုရင်တဏှာနဲ့တူကိုတူမီးနေတာလောကကြီးကတော့တော်တော်လေးမကျေနပ်ကြဘူးလားကျေနပ်ကြပါဘူးဒီနော်ကျေနပ်ကြတယ်တဏှာနဲ့တယောက်ကိုတယောက်မိခွင့်ပေးဖို့ရန်အသက်ပဲမပြင်းစင်နေကြဘူးလားပြင်းစင်နေပါဗျာအဲ့လိုပြင်းစင်နေကြခြင်းကခမ်းသာဖို့လားဆင်းရဲဖို့လားဆင်းရဲပါဗျာမိမိတို့ရဲ့နောက်ဆုံးချိန်လေးမှာရောဒုက္ခရောက်ဖို့ပဲဘုကုလားမှန်ပါဗျာဟုတ်တယ်ဒါဆိုလို့ရ
အများကြီးမကွဲပြားနေဘူးလားကွဲပြားနေတယ်အကျိုးလိုလားတဲ့ပုဂ္ဂိုလ်ဒီအနေနဲ့တဏှာနဲ့မီလို့တော့ဖြစ်ဘူးတဏှာနဲ့မီအကျိုးတော့ဖြစ်နိုင်ဘူးသောက်ရုပ်ချင်းသင်ရဲ့ချင်းဒုက္ခတရားပဲဖြစ်မယ်ဒီသားတွေသမီးတွေကြောင့်ဒီခေမုန်းတဲ့ဒီဇနီးတွေကြောင့်ပဲအပေလေးပုံရောက်ရတဲ့ပုဂ္ဂိုလ်သိမ့်လို့များဘူးလားများပါဗျာ ဒါဆိုလို့ရှိရင်အဲ့ဒီအကျွတ်တော့မဟုတ်ဘူးဒါပေမဲ့အဲ့ဒီအကျွတ်ဖြစ်လို့မဖြစ်နေဘူးလားဖြစ်နေပါတယ်အဲ့ဒါပြန်ပြီးစဉ်းစားကြနော်မိမိတို့မမိသေးတဲ့တရားနဲ့မိကြတယ်ဆိုတာကတန်တရားခီးတဲ့ကြောင့်မိခဲ့ပြီးမိဖြစ်နေပါတန်တရားခီးတဲ့ကြောင့်လည်းသူ့ကိုယ်သူတဏှာနဲ့မိခွင့်ပေးကြတယ် အများကြီးသူနေခွင့်ပေးခဲ့ပြီဖြစ်တဲ့တန်တရာခီးကနေထိုင်မှုပုံစံကိုလည်းဒီဘဝမှာလည်းဆက်ပေးနေသေးတယ်ဆိုရင်ဘုရားသာသနာတော်လေးနေတဲ့အပြညာဖွင့်ပေးတဲ့အချင်းနဲ့ကြုံတွေ့ပါလေနဲ့မိမိတို့ဘဝကိုဒုံရင်အတိုင်းပဲနေကြရင်တော့ဒီထက်ပိုပြီးမြင်မာတဲ့ဘဝကြီးဖြစ်နိုင်ဖို့မခက်သွားဘူးလားခက်ပါဘူးဒါကြောင့်မိမိတို့အနေနဲ့ဒါလေးတွေလည်းပြန်လဲစဉ်းစားဖို့လိုအပ်ပြီး လောကကြီးမှာမြတ်စွာဘုရားရှင်ကသလုံးသင်းနှံခြင်းဆိုတဲ့တရားရှိတယ်ယောနိတော်မနတိကာရလို့ခေါ်တယ်အဲ့လိုယောနိတော်မနတိကာရရှိခြင်းလို့ကြီးခြေတော့အကျိုးစီးပွားရှိတယ်တခြားသောတရားကိုငါဖျားမြင်တော်မမူဘူးအဉ္ဉေဧကသမန္တိနတမနုပတ္တာမိယောနိတော်မနတိကာရလို့ခေါ်တဲ့နှလုံးသင်းနှံခြင်းလို့ အကျိုးရှိတဲ့တခြားသောတရားကိုငါဖျားမြင်တော်မမူဘူးမိမိတို့အနေနဲ့မိမိတို့ရဲ့အကျိုးစီးပွားလိုလားတယ်ဆိုရင်မှန်ကန်တဲ့နှလုံးသွင်းတင့်တင့်တဲ့နှလုံးသွင်းရှိဖို့မလိုဘူးလားလိုပါပါဘုရားလိုတယ်ဦးဇင်းတို့နှလုံးသွင်းမမှန်ဘူးတင့်တင့်မြတ်ပတ်တဲ့နှလုံးသွင်းမရှိဘူးဆိုရင်ပေါ့မိမိကိုယ်တိုင်ဒီခြင်းတရားရင်ဆိုင်ရတဲ့အခါပဲဖြစ်ဖြစ် မိမိတို့မှာရင်ဆိုင်နိုင်တဲ့တတ္တိရှိဖို့မလွယ်ဘူးဦးဇင်းတို့မြတ်စွာဘုရားရှင်ကိုယ်တော်တိုင်ဟောကြားထားတဲ့တရားလေးတွေကိုဓမ္မပဒမှာလာရှိကြလေးရှိပါလားဒါကြီးဒကမကြီးတို့ထဲမှာကြားဘူးပြီဖြစ်တဲ့ပုဂ္ဂိုလ်တွေလည်းပါသိမ်းတယ်လို့ပါကြမယ်ဘယ်လိုမကြားဘူးသေးတဲ့ပုဂ္ဂိုလ်တွေလည်းပါကောင်းပါမယ်ပေါ့နားကြားဘူးတဲ့ပုဂ္ဂိုလ်ထပ်ပြီးနားရရင်တော့နားဘူးထပ်မှန်ပေါ့နော်ဟ
Yamada, Minji, Ocho, Melode, Achima. Within the year, Pia Long Doga, Bona, Muyuma, Bona, Pine, Boa, the Kup Yashi, eh? Hey, Bona, Boa, ha, 2 years, and we want young go. Susan, see like dog. He's the old son, daughter, she's on Jewade. They look be at the Muide, Poku, the adventure. 2 months, and he's the other, she, eh? Bona, Muyuma. ตุมาตาเนี่ยตะมีเนี่ยตะอูเนี่ยใช่เลยตุมาจมตะอูเนี่ยใช่เลยมิมิเนี่ยตาไงอยวยยกติอะเชิงป่อมิมิรู้เนี่ยอมโยดูปุณณามิรู้แท้ก็อยู่ตะมีตะอูโหมิมิเนี่ยตาไงนี้กูเท็งญาเสร็จทับไปเลยนะสรุปอารมณ์กันเนี่ยยกผิดตัวเลยพระอารมณ์ของปุณณาเนี่ยตะมีเนี่ยตาเนี่ยตะมีเนี่ยชิมาเนี่ย จมมาเยเข้ายาวหอบดีเอลูเนี่ยพระเจ้าพระนางดอปูนาหาบารมีพี่เทเรพระเจ้าลองดอบวชดีมาดอเลยเว้ยก้าวหมู่กุตุดีมาม่วยเหลียวพี่ดอนังแกเนี่ยเปลี่ยวเนี่ยยอนิดอมะนะติการะณะลงด้วยจี้หวาชื่อเดตรอก้าวทุกข์ว่าตุ้ยเอซุมมาฤกูจี้ละเย็นพระเจ้าผิดดอมูพี่เดนอกมาซุมมาฤอซุมมาฤหาก้าวดาบ่กู นิมิตาชูเมียนก้องเนี่ยจ่าดาบ่กูพระอาหลงดอบวชมาซุ้มมาเลยเตียรีเว้ยมิมิเยอีซาซุเว้ยอาหลงกูบะลุซุ้มมาเลยอะเตนโดตางเนี่ยตะมีเงินโดเตนโดอะลุลุกันดียาชินาเดวินวีแท้กันดีทานะสุเรอู้กูบ่เป็ดตันลุกดาตีละสุเรเตียกูเลยชิชูเซเซเนี่ยตอกช่องเต็งๆมีดีไทจา เวลาดูดีกรรมฐานหลุดขอได้ซีเซียกูเลยอเมญญะเป็ดเป็ดเป็นๆพี่รอมีทันจ้า
ဘယ်လိုမျိုးပြောလဲဆိုရင်ဝေနမီဒုဝံဒီဝိတံမီအတုဝံတေခြင်းဟာဖြစ်တယ်အသက်ရှင်ခြင်းဟာမြေဘူးဒီလိုအမြဲတမ်းသိခြင်းကြပါတေခြင်းဆိုတဲ့တရားကအမြဲဘူးလားတေခြင်းဆိုတဲ့တရားကအမြဲတယ်အသက်ရှင်ခြင်းဆိုတဲ့တရားကအမြဲဘူးဒီလိုအမြဲတမ်းသိခြင်းမှာလောကကြီးမှာလူတွေဟာမောဟနှိုက်ပေါင်းပြီးဖုံးနှံပြီးတော့မိမိတို့ ဥတီထားတဲ့ညှော်နှင်းချက်ပန်းတိုင်ကိုချီတက်နေကြတာမသိများမသိတော့ဘူးလားလို့ပုဂ္ဂိုလ်ကိုထင်နေကြလို့မဟုတ်ဘူးလားမှန်ပါဗျာကျန်ကြည့်ကြည့်ဘောဟာရီသိဖုံးပြီးတော့မိမိဖယ်သက်ရွယ်ရောက်နေပြီဆိုတဲ့ဆိုတာတောင်မှတတိမရဖြစ်နေကြတယ်မိမိပြုတ်တဲ့ပြုတ်ထိုက်တဲ့အလုပ်တွေကိုယ်တော်လည်းပြုတ်ဖို့ရမေ့လျော့နေကြတာဒီခြင်းတရားကိုအမှတ်မရလို့မဟုတ်ဘူးလားမှန်ပါဗျာအမြဲတမ်းဘာရဲ့
ဒီလိုမျိုးအမြဲတမ်းရှင်ခြင်းကိုမလုံနေဘူးလားလုံနေပါဗျာဒီလိုမျိုးရှင်ခြင်းကိုဦးဇေတို့ဖျားလောင်းတော်ကတွေ့ရတဲ့တောင်းငယ်သမီးငယ်ရှင်မတွေ့ကြုံတွေ့နဲ့တဏီတွေကိုသုံးပါလေဒီခြင်းကိုငါရဲ့အသက်ရှင်ခြင်းဟာသေဆုံးခြင်းနဲ့အဆုံးပိုင်းခံရှိတယ်ဒီနေ့အသက်ရှင်နေတယ်ကျေဝပဲကျေဝပါစေ ဘလောက်ပဲကျေဝကျေဝဘလောက်ပဲနမ်ပါနမ်ပါဘလောက်ပဲခုံတည်ရီရှိရှိဘလောက်ပဲရာလူကုန်တည်ရီကြီးပြင်းပြင်းမြတ်နေပါစေဘလောက်ပဲတိုင်းပြည်အုပ်ချုပ်မင်းလုပ်နေတဲ့အထုတ်ထိတ်ရောက်နေတဲ့ပုဂ္ဂိုလ်ပဲဖြစ်ပါစေကိုယ့်ရဲ့အသက်ရှင်ခြင်းဟာသိခြင်းနဲ့အဆုံးပိုင်းသာရှိတယ်လို့အမြဲတမ်းသင်ခြင်းကြပါအမြဲတမ်းသလုံးသိပြီးနေကြပါ ဒါမလဲမသိတရားမဲ့ပုဂ္ဂိုလ်ပဲဒီခြင်းတရားဒီခြင်းတရားသူပြီးဒီလိုသင်္ကြန်ပြီးနေကြပါလို့ဖောက်ခင်ဖြစ်တဲ့ဘုရားလောင်းဘုံသားကြီးရဲ့အဆုံးအမကိုအားလုံးကညီဝဲပိုက်ထွေးပြီးတော့လိုက်လာပြီးတော့မေတ္တာနုတ္တိကမ္မထာကိုဘဝတစ်ချောင်းလုံးသိချမ်းပြီးနေလာလိုက်ကြတာဘလောက်ကြီးရင့်တဲ့သာကြလဲဆိုရင်ပေါ့ဦးဇင်းတို့ဘုရားလောင်းတော်ဘုံသားကြီးနဲ့သားဖြစ်တဲ့ပုဂ္ဂိုလ်ကနေတော်တ
ကိုကအမိုက်တွေကိုစုပြုံပြီးတနေရာမှာမိရှုနိုင်တယ်အဲ့ဒီမိရှုနိုင်တဲ့နေရာနဲ့မနှမကမ်းမှာမွေတကောင်နေတဲ့တောင်ပို့ကလည်းရှိနေတယ်ဒီမိကိုတွေကအလုံးအလုံးပဲထူးထပ်နေတဲ့အတွက်ဒီမိကိုတွေကဒီအစိတ်ကျင်းတဲ့မွေနေဆိုင်တဲ့တောင်ပို့ကြီးတွေဝင်သွားတဲ့အခါမှာမိကိုတွေမွန်လုံးတော့မဖြစ်နိုင်ဒေါသဖြစ်ပြီးငါဒီလိုမျိုးအတိဒုက္ခရောက်အောင်လုပ်တဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့
ลุนเตียเสร็จเพียงนี้ได้ส่วนนี้จองเนี่ยปุณณะลุเนี่ยไงเลิกก็ปอกพี่รอตัดไล่เนี่ยคําอลุนเตียเสร็จเพียงละเนี่ยด้วยไอ้เนี่ยมาเว้ยเลี้ยวอยู่พี่รอที่ซ้องตัวเลยทีเที่ยงกูตุ้ยไล่ได้อุซินโนพยาลองดอปุณณะจีหาเลท้นเนี่ยลูกกูยัดพี่รอมิมิตางเหบลูเหมียวผิดตัวเลยลูกลาลั้นจีไล่ได้ไอ้มาเสซ้องนี่ผิดเด้สรว่าตีไล่ได้คํามาโรเจนี่ตันเนี่ยอเนงเหเมนผิดเด้ ตั้งเอลีกูปุ้ยไปพี่รอลุงเดียยี่ก้าวเด็ดติดเป็นคู่เอามาตัวบีทาร์เองพี่รอเป็นสัตว์คู่พงนั้นพี่รอมิมิตั้งแต่ลูกสาวยามเองเลี้ยงเท่าเนี่ยพวกกูตั้งแต่บีอยู่บีในไรเดย์ลูกในไรเดย์ที่มาไม่จ้าเกี่ยมาเว้ยเลี้ยงลูกในเดย์เดียมันแล้วมันก็มาที่พี่เอาลองดูพงนั้นยี่อีนี่น่าจะพวกกูเดียวกับเช่นนั้นตัวเลยข้าจ้ารอมองดูเลย เป็นเพื่อนกูทำมาเลยเป็นเองกูพี่มาเช่นแม่เนี่ยดูบาร์เลยดูมีเนี่ยไรเด็กทำมาหัวบาร์เลยที่ถ้าส่วนใหญ่ดอกที่มาชีเร่เป็นเช่นแม่เนี่ยมีด้านสูบบุตรบีบาร์ยังก็เรนเองกูจะมากูนี่สิถ้าดอกพยาลีกูปูทองแค่นี้ชีเร่ที่นี่ดอกจะอู้ทางกูเป็นปูทองบุเดียวบาร์ที่ดอกยังก็รู้จะมาเดียวเทมลาเบเน มีด้านสุอาลูคิวเซเน่หัวซาเรโกหัวเซนบีโร่ท่านนั้นดาริโกเลสเซบีลาเกจับุมาเลยบ้าอีสกาโกเอ็นีนาจินเซเดตุเลนเลเลเบเป็นเช่นมาเลยมีด้านสุโกดีเบลัยเดทามาที่เช่นมาเลยเห็นเนียชีเดตุมาเอามาดีไทยเน่ผู้กุบเช่นดอกอีสกาโกพิโอนามีดูบาลีมีกุนีมีไลเดทามาปุนาจีเป็นเช่นบาลีที่ข้ามาสบอบเฝ้าเต้
오, 나의 나로 비성도비루 아나리리 게 땅에 미니루 주마루 알루 주세네 우리고 우세자 만난 나리 레세비로 둘이 알루 내로데 맞아두 우여게 가마 파켄제데 태아롱도 봉나지에데 사부에서 버리고 계세비레 가마 이파켄제데 부구가 땅에의 롱 말라마가마 타이비로 두사도야메 사다우리고 ဒီငိမ့်နေတဲ့တုံလုံးမှုမရှိတဲ့အပြုမူအတိုင်းပဲဆက်လက်ပြီးလုပ်ဆောင်တယ်။ရောက်ရှိလာတဲ့တရရဲ့နေတဲ့ပုဂ္ဂိုလ်၄ဦးလည်းပဲမိမိရဲ့သာသနာ့ဘုံများပြီးဆုံးသွားတဲ့အခါမှာမိသားစုဝင်အလုံးသင်တွေကိုသူ့ကုန်ပြီးတော့အဲဒီသင်ဘုံပေါ်မှာ တောင်းရဲ့လောင်းကိုအလုံးပဲပြည့်စည်ပြီးတင်လိုက်ကြတယ်။တင်လိုက်ပြီးတဲ့နောက်မှာလန်သာပြီးပန်းတွင်နဲ့ဖြစ်တင်ပြီးတော့ဒီအလောင်းကိုမိစုဖြတ်ကြတယ်။ဒီလိုမိစုဖြတ်နေကြတော့ညာလေဒီလောင်းကောင်ကိုအလုံးကတိစုနေကြတော့ညာလေသူဦးတယောက်သောသူကမှဘုရားကြီးတန်ဦးသေးတော့ကရောက်နေတယ်ဆိုတော့ရှိဘူး။ဒီလိုမျိုးတည်ငြိမ်နေတဲ့ အသင်္တရာန်ရှိနေကြတဲ့ဒီမိသားစုရဲ့ကိုရှင်တရားနဲ့ဒီမိသားစုရဲ့အသိဉာဏ်ဒီမိသားစုရဲ့ဒီလဂုံတွေကိုအကြောင်းပြုပြီးတော့လက်တို့ရဲ့သနေတရားမင်းကြီးရဲ့ဂန္ဓုပဒလာမြတ်တော်ပြာကြီးကသင်္မာတဲ့သန္တန်ဖြစ်ပေါ်လာပြီ။ငါရဲ့သံမင်းကြီးစဉ်ကိုမိသူကများလူရဲ့ဖို့ပါလေလို့လောကကြီးကို တန်းကြည့်လိုက်တဲ့အခါမှာဒီမိသားစုကိုတွေ့ပြီတွေ့တဲ့အခါမှာသူတယောက်မှမနေခြင်းစေခွဲခြင်းဆိုတဲ့တရားမတွေ့တဲ့အခါမှာဟောဒီပုဂ္ဂိုလ်ကြီးကိုငါသွားရောက်ပြီးမိကိုမင်းရင်တော့ရှင်သိဟိန္ဒံလိုပဲအလွန်တရာချုံမြင်နေတဲ့တရားတန်တော့ကငါသားခင်ရပါပဲသူပြီးတော့ဒီလောကကြီးကိုလူအသင်ဖန်သင်းပြီးတော့ဆင်းလာပြီဆင်းလာပြီးတဲ့နောက်မှာအသင်တို့ အသင်တို့ဟာမိတိအလောင်းကုံကိုချုပ်မြိတ်နေကြတာပါလေ။လူတွေကောင်ကိုမိစုနိုင်နေကြတာပါ။ဒီလူတွေကောင်ဟာသင်တို့နဲ့မိတို့မြတ်မတော်တတ်တဲ့ပုဂ္ဂိုလ်ပဲဖြစ်ရလိမ့်မယ်။သင်တို့ဟာဟုတ်ပါဘူး။ဒီပုဂ္ဂိုလ်ဟာသင်တို့ရဲ့သားအရင်းသားဖြစ်ပါလေ။ အဲ့ဒီလိုမပြောခင်လေးမှာလူတေကောင်ဘုမဖြစ်နိုင်ဘူးလို့တရားမင်းကပြောပြတဲ့နောက်မှာလူတေကောင်ဘုမဖြစ်ဘဲနဲ့သာတော်တစ်ခုခုကိုစပ်ဖြတ်ပြီးတော့မိခင်နေတာနဲ့တူတယ်။အဲ့ဒီခါမှာဘုန်းကြီးကဟုတ်ပါဘူး။ကျွန်တော်တို့အခုမိသင်ဂျိုနေတာလေဒီလောင်းကောင်ဟာကျွန်တော်တို့အလုံးတရားသိခင်မြတ်လို့အပ်တယ်။ကျွန်တော်တို့ရဲ့သားအရင်အစားပဲဖြစ်ပါလေ။ သာသလို့ရှိရင်တော့အလွန်တရာမှမိမ့်သုံးသွားတဲ့တောင်းငယ်တခုဖြစ်မယ်တဲ့တွင်ဟုတ်ပါဘူး။အလွန်တရာလိမ္မာရေးများရှိတဲ့တောင်းကောင်ပုဂ္ဂိုလ်တခုပါပဲ။သာသလို့ရှိရင်တော့သင်တို့ရဲ့အလွန်တရာချင့်မြတ်လို့အပ်တဲ့ဒီတောင်းငယ်တည်ဆုံးသွားတဲ့အခါမှာသင်ပုံသားကြီးကမိတိအတွက်ကြောင့်လူကြီးမြည်တမ်းခြင်းမရှိပါနဲ့။အဲဒီခါမှာဦးဇင်းတို့ဘုရားလုံးတော်ပြန်လဲဖြေလိုက်တဲ့စကားလေး ဝိရိယမိမိတို့ရဲ့ရေကုန်ကိုအစ်စ်လဲသွားသလိုပဲအရေဟောင်းကိုခြံပြီးတော့အရေစ်လဲသွားသလိုပဲကျွန်တို့ရဲ့သားဟာခန္ဓာဟောင်းကိုသွတ်ပြီးတော့ခန္ဓာစစ်ကိုရရှိလက်ခံသွားတဲ့ပုဂ္ဂိုလ်သားဖြစ်တယ်။သူ့ရဲ့သင်္ကြန်သားခြင်းတွေကိုတွင်းနေတာကိုလည်းသူမသိနိုင်ပါဘူး။ဒါကြောင့်မို့သူ့ရဲ့ကံအတိုင်းသာသူသွားခြင်းဖြစ်တဲ့အတွက် ကျွန်တော်တို့ပူသိန်းသောကငိုကြီးမြတ်တဲ့ရှိပါဘူး။ဒီလိုပြောလိုက်တဲ့အခါမှာဗျာမင်းကြီးကမိခင်ဖြစ်တဲ့ပုဂ္ဂိုလ်ဘက်ကိုလမ်းပြီးတော့နေတယ်။အတင်းအသင်မနေနဲ့အခုသိဆုံးသွားတဲ့မိစုမြတ်နေတဲ့ဒီပုဂ္ဂိုလ်နဲ့ဘယ်လိုတော်ဆက်ပါမလဲလို့ဒီလိုမေးလိုက်တဲ့အခါမှာတော့ကျွန်တော်မှကိုယ်တိုင်သေလဝန်းနဲ့တွဲပြီးတော့ ဝင်းမြူခဲ့ရတဲ့အလုံးတရားချက်မြတ်လို့တဲ့တောင်းရင်ဒီပါဟုတ်ပြီ။ဟောက်ခင်တို့ဇရာက
ဒေါက်တာရဲ့မှာဒီဖြစ်တဲ့အတွက်ခိုင်ခန့်တဲ့စိတ်ဓာတ်ရှိလို့ဘုရားမြေတန်တော့ကရောက်ခြင်းမရှိဘူးဆိုတာကတော့ဖြစ်နိုင်ပါလေသို့တော်လည်းမိခင်တို့ဆိုတာကသာသမီတို့အပေါ်မှာပြန့်နှံ့တဲ့စေနှလုံးရှိတယ်။ဘုရားတရားနုညံ့ကြောပြောင်းတဲ့စေနှလုံးရှိကြတဲ့အတွက်ဘယ်ကြောင့်များသိဟာဘုရားမြေတန်ခြင်းဆိုတဲ့တရားမဖြစ်ပေါ်ပါနဲ့။လူမျိုးမေးလိုက်တဲ့အခါမှာ မိခင်ဖြစ်တဲ့ပုဂ္ဂိုလ်ပြန်လေကြည်ကြတဲ့စကားလေးအလုံးအလုံးတန်ဖိုးရှိပါတယ်ဘယ်လိုပြန်ပြီးဖြေလိုက်လဲအနုတို့ဒီတောင်းငယ်ဟာကျွန်တို့ဒီကိုမခေါ်ဘဲနဲ့ရောက်လာခဲ့တဲ့ပုဂ္ဂိုလ်ပါမခေါ်ဘဲနဲ့သူ့ဟာသူရောက်လာပြီးတော့အခုလေကျွန်တော်မျိုးမတို့ခွင့်မပေးပါနဲ့သူ့သဘောဆန္ဒအတိုင်းပဲသူသက်ခွာသွားခြင်းသာဖြစ်တယ်သူ့အလိုတိုင်းသူလာပြီးသူ့အလိုတိုင်းပဲသူသက်ခွာ
ตู้เยล้าหยากะดิอไตตู่ซ้อเจนดาสิดเดอะด้วยตะนอมยูรุโหจีญีจันตอกะยอกเทนสุราบ่ใช่บ่กูเจนสิไลทีนี้โดมิเคนสุเดอะจ้องทอกกันกูย่าพี่รอมิเคนโหเดมาปริตรีณีเจนสุเดอะจ้องทอกกันกูหมี่พี่รอบวะตะคูย่าลาเรนูรอบ่เปียวไหนกูล่ะเปียวไหนดิงาตางาตะมีโลใต้พี่รอเซนีเซ้กูใต้รอบ่รู้ล่ะกู ตะเพาะเนี่ยตุกันเนี่ยมิมิโวเนี่ยตุยောက်ล่ะล่ะหมอบูล่ะครับพี่อะคู่ตะกาที่อูหลงทักขวาซ้อล่ะมิมิก็ขึ้นอยู่ไล่ล่ะครับตุตะเพาะเนี่ยตุทักซ้อล่ะหมอบูล่ะครับพี่ตุโกเนี่ยบดุมาบ่ขอแค่กูตุเนี่ยมิมิโดขอลุด่าล่ะหมอบูอะคู่เนี่ยมิมิโดก็ตุโกขึ้นอยู่ไล่ด่าเลยหมอบู ตัวอาตุตุตะโบเนี่ยตุลามีตุอาตุตุตะโบเนี่ยตุเปลี่ยนแล้วถักขวาซ้อล่ะหมอบูล่ะครับพี่ถ้าซึ่งมิมิโดเนี่ยมิมิโดตะโบเนี่ยมิมิโดนาเข้จ๋าเลยมิมิโดเนี่ยมิมิโดเนี่ยกันอ้าเหลียวจ๋ามิมิโดตะโบเนี่ยมิมิโดเปลี่ยนแล้วถักขวาซ้อจ๋ามาหมอบูล่ะครับพี่มิมิโดเนี่ยตัดตัดนี้เนี่ยปกุรีโดเลยเป้ตุตะโบเนี่ยตุลามีตุตะโบเนี่ยตุเปลี่ยนแล้วถักขวาซ้อจ๋ามาเป้ဖြစ်တယ် ตัวอะไรหากันตาลีกูไปอุตส่าห์คิดจ๋าหมอบูล่ะครับพี่มิมิโดဖြစ်စီเชิญเนี่ยอไตมิมิโดกูกูเรามิมิโดผิดแค่ผิดอ๋อลุโลย่าเยล่ะไม่ย่าครับถ้าซื้อตุ๊ญาเนี่ยตัดเสร็จพี่တော့ตุกันเนี่ยตุลาเนี่ยตุโหลไดตุลาได้พวกกูมิมิโดคว่นไม่อยู่บาเบ้เนี่ยตุโหลไดตุเปลี่ยนเลยถักขวาซ้อมมาเบ้บ่ไอ้นี่เชิงกูมิมิโดก็น้าหนีท้าพวกบ่โดนนี่หูล่ะรู้ป่ะรู้เลยอะคู่ที่มิเคนเสร็จเนี่ยพวกกูเปลี่ยนเลยที
ဒီကမ္မဘာဒီသေးဆုံးတာတဲ့ပုဂ္ဂိုလ်ရဲ့နှမဖြစ်တဲ့ပုဂ္ဂိုလ်ကိုဒီကမ္မဘာ ဒီသေးဆုံးသားတဲ့ပုဂ္ဂိုလ်ရဲ့နှမဖြစ်တဲ့ပုဂ္ဂိုလ်ကိုတရားမင်းကလည်းညှို့သင်ဖန်ဆင်းထားတဲ့ဒီပုဂ္ဂိုလ်ကလည်းမိဂုံးနဲ့တကူမိန်းတယ်။သင်တဲ့သေးဆုံးသားတဲ့ပုဂ္ဂိုလ်ဘယ်လိုသောစပ်ပါမလဲလို့မေးလိုက်တဲ့အခါမှာအလုံးတရားမှကျွန်တော်မျိုးချင်းမြတ်တို့အပ်တဲ့ကျွန်တော်မျိုးရဲ့အကိုပဲဖြစ်ပါတယ်။ဟောသေလွန်တရားချင်းမြတ်တို့တဲ့အကိုတယောက်သုံးပါးသားတဲ့အချိန်မ
ကျွန်တော်မျိုးမှာငိုကြွေးမယ်ရှိပါတယ်လို့မိမျက်လိုက်တဲ့အခါမှာကျွန်တော်မျိုးမှာငိုကြွေးမယ်ဆိုရင်တော့မိမိရဲ့ကိုယ်ခန္ဓာညှိုးနှိုင်းကြုံနေသွားရုံကရှိတာပေါ့ကျွန်တော်မျိုးမှာတို့ချစ်ခင်အပ်တဲ့ဆွေမျိုးအတိုင်းဝိုင်းကလည်းကျွန်တော်မျိုးမှာရဲ့ပူပန်သောကဒီကိုကြည့်ပြီးတော့သူတို့လည်းဝမ်းနေပူဆွေးရောက်ရုံပဲရှိတာပေါ့သူကအားလည်းသာသူသောခဲ့ပြီးဖြစ်တဲ့ပုဂ္ဂိုလ်ကိုင
ဒီကမှာဒီဆုံးသားတဲ့ပုဂ္ဂိုလ်ရဲ့ဇနီးတဲ့ဖြစ်တဲ့မြို့သမီးလေးကိုမိဂုံလေးမိလိုက်တယ်။သင်္ကယောဒီဆုံးသားတဲ့ပုဂ္ဂိုလ်သင်္ကြိုသားတဲ့ပုဂ္ဂိုလ်နဲ့အဖေတို့သောသတ်ပါတဲ့လို့ဒီလိုမြင်ရလိုက်တဲ့အခါမှာဒီဆုံးသားတဲ့ပုဂ္ဂိုလ်ကကျွန်တော်မျိုးမှာလောတရားချင်းမြတ်လို့အပ်တဲ့ကျွန်တော်မျိုးမှာရဲ့ခင်မို့ပုဂ္ဂိုလ်ပဲဖြစ်ပါတယ်။ဩဒီခင်မို့တ
ဒါကြောင့်မို့တရားဝန်နေဒီကွင်းချင်းမရှိရတာလားတကယ်တော့ဒီမတန်ရှင်းမြန်လို့ရတဲ့ခင်မုန်းတဲ့ဖြစ်မယ်ဆိုရင်ပေါ့မိမိမှာအာကုအာသာရာခင်မုန်းတဲ့မရှိတော့တဲ့အမျိုးသမီးတွေရဲ့ဘဝဟာလောကမှာမတည်တည်တော့တဲ့ပုဂ္ဂိုလ်တွေပဲဖြစ်တယ်အများစုရဲ့လူများသားတို့ရဲ့ကဲ့ရဲ့ခြင်းကိုခံရတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဘုသူမဘဝနဲ့ဒီထိုင်ရတဲ့ပုဂ္ဂိုလ်ဖြစ်မှ
ဒီတနည်းတဲ့ဖြစ်တဲ့ပုဂ္ဂိုလ်ပြန်လဲဖြေးချလိုက်တဲ့အဖြစ်လေးရှိတယ်။ခလေးငယ်လေးတယောက်ရှိတယ်သူသားသူ။ကောင်းငယ်မြင်ကြီးမှာထွန်းနေနေတဲ့လာမင်းကြီးရှိတယ်။ထင်းထင်းနေနေတဲ့ဒီလာမင်းကြီးကိုဒီခလေးငယ်လေးကအသိဉာဏ်မရှိတဲ့အတွက်ဘိုးယိုပြီးတော့ဒါကိုယူပေးပါလို့သာသာနဲ့တောင်းပြီးတော့ဘိုးယိုနေတယ်။အဲ့လိုတောင်းဆိုနေတဲ့အခါမှာ ဘလို့မမယူပေးနိုင်တဲ့အခါမှာမယူပေးနိုင်ခြင်းဒီဟူသောအကြောင်းကြောင့်ဘိုးယိုခြင်းဆိုတာဖြစ်နေတဲ့ပုံစံလိုပဲ။ပြန်လဲပြီးတော့သက်ရှင်ခြင်းဆိုတာကိုမရနိုင်တော့တဲ့သေဆုံးသွားပြီဖြစ်တဲ့ပုဂ္ဂိုလ်အတွက်နောင်မြင့်ကြီးကိုတရားသာတောင်းနေတဲ့ခလေးငယ်လိုပဲဘိုးယိုပြီးတောင်းနေတဲ့ပုဂ္ဂိုလ်နဲ့သူသားမှာပေါ့။သူ့ရဲ့ကံအတိုင်းသူ့ရဲ့လာရာဂတိအတိုင်းသွားပြီးဖြစ်တဲ့ပု
ဒီနေ့ပြီးတော့ဖြေကြတဲ့အခါမှာနောက်မေဂုံလေးတစ်ခုကိုကျွန်မဖြစ်တဲ့ပုဂ္ဂိုလ်ကိုဆက်ပြီးမြည်တယ်။ဒီနေ့ဒီသေးသားတဲ့ပုဂ္ဂိုလ်နဲ့ဘယ်လိုသောသံပါတယ်ဆိုကျွန်တော်မျိုးမရဲ့အရှင်သခင်ပဲဖြစ်ပါတယ်။ဩဒီရှင်နေဟာသိပေါ်မှာသိဆက်ကလူညံ့မှုတွေကိုလုံသာပြုခဲ့တဲ့ရက်ဆက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ကောင်းဖြစ်နေတယ်။ဒါကြောင့်မို့ ဒီလိုရက်ဆက်ညံ့မှနေဆက်မှုတွေဒါကနေငါဟာလွတ်မြောက်ခွင့်ရပါပြီပေါ့လို့မှတ်တာလေးသိနေသင်ဟာဝန်နေခြင်းမရှိတာပဲဖြစ်ရမယ်။ဤကဲ့သို့သောသံဃာမျိုးကိုဤအရှင်အတက်ကြောသူဖို့ရန်အတက်ဘယ်လိုမှမထိတ်တန်ပါဘူး။ကျွန်တော်မျိုးမှအပေါ်မှာဒီရှင်သခင်ဟာအလွန်တရာမှစင်နာတဲ့အလွန်တရာမှမေတ္တာရှိတဲ့အလွန်တရာမှညာတာထောက်ထားတတ်တဲ့စိတ်ဓာတ်ကောင်းမွန်တဲ့ပုဂ္ဂိုလ်တစ်ယောက်သာဖြ
ကိုယ့်အဲ့သွားပြီဖြစ်တဲ့ဒီဦးဒီဦးချမ်းခွဲကြီးဖြစ်တယ်ဒီလိုကိုယ့်အဲ့သွားပြီဖြစ်တဲ့ဒီနေဦးကြီးကိုအစိတ်စိတ်ဖြစ်နေတဲ့အချိန်မှာကျန်နေပြီးတော့ဆက်ဆက်သွားအောင်လုပ်ရပါမလားမရပါဘူးဟုတ်ပြီအဲ့လိုမရနိုင်တော့တဲ့အစိတ်စိတ်မှာကွဲနေတဲ့ဒီနေဦးကြီးကိုငကောအတိုင်းကျန်လေဆက်ဆက်ဖို့ရန်အတွက်ဘူပန်တော့ကရောက်နေတဲ့ပုဂ္ဂိုလ်တွေရဲ့ပုံစံမျိုးတော့ဖြစ
ကျွန်တော်မျိုးသားတို့သင်မျိုးတွေငိုကြွေးမိသားစုတွေနဲ့ဘယ်လိုမှမသိနိုင်တော့တဲ့ပုဂ္ဂိုလ်ပဲဖြစ်ပါလေလူပြန်ပြီးတော့ဖြစ်သားတဲ့အခါမှာဒီလိုဖြစ်စကားလေးတွေကိုပြန်ကြည့်လိုက်လို့ဆိုရင်လောကကြီးတဲ့ပုဂ္ဂိုလ်တွေဒီလိုရင်ဆိုင်နိုင်ဖို့ဆိုတာကဘယ်လိုထားတယ်အကြောင်းရတစ်ခုပဲဟုတ်ပြီနော်အဖြစ်လို့လေဒီလိုမိသားစုလူမျိုးသင်ချင်းတရားကိုအမြဲတမ်းသင်ချင်းနေတဲ့ပုဂ္
ကြောင့်ဘာသာရကိုပြောအားကိုတားလို့နဲ့ပြောဖို့သမီးတွေနဲ့ပြောဖို့မြေတွေနဲ့ပြောဖို့အဖိုးကြီးနဲ့ပြောဖို့အမွှေးကြီးနဲ့ပြောဖို့ဒီလိုပဲကျိုးစားနေကြတာမဟုတ်ဘူးလားနောက်ရက်အသက်ရှင်ခြင်းဟာမပြေဘူးသိခြင်းဟာမပြေတယ်နောက်ရက်အသက်ရှင်ခြင်းဟာသိခြင်းနဲ့သုံးပိုင်းခြားရှိတယ်ဒါမလဲမသိကံသိဆုံးရမှာပဲလို့မနေ့မိုးလေးအရာကလှူလာတဲ့အခါနေ့လေးပြင်ရောက်လာတဲ့အခါညောက်ရောက်ပြီးဖြစ
ကိုယ်တိုင်ရင်ဆိုင်ရမယ်မိမိရဲ့စေမျိုးသားခြင်းနဲ့ရင်ဆိုင်ရမယ်ဆိုရင်လည်းမိမိတို့ရင်ဆိုင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါမလားဖြစ်နိုင်ဘူးဒါဆိုလို့ရှိရင်မိမိတို့အတွက်မှန်ကန်တဲ့နှလုံးသွင်းရှိဖို့ဆိုရင်တော့ဒီမရဏနုဒတိကမ္မထံကိုနေ့စဉ်နဲ့အမြဲမိမိတို့ပွားများဖို့တော့လိုလားလိုပါရဲ့ဒါလေအဲ့လိုသိခြင်းတရားကိုမြင့်မြတ်စင်ကြယ်နေတဲ့ပုဂ္ဂိုလ်မှာ ကုသိုလ်တရားတွေမှာခံခံတဲ့သိတတ်တွေကသွားဖွားနေမပေါ်လာနိုင်ဘူးလားပေါ်လာပါဘူးပေါ်လာမင်းမိမိတရားတော်မင်းတို့အမြဲတမ်းစင်ကြယ်နေတဲ့ပုဂ္ဂိုလ်ဟာအရင်တုန်းကလူမျိုးကြီးစွာသောတုံ့လုံမှုတွေသိဖြစ်ပါတော့မလားဖြစ်ပါပါဘူးဖြစ်တော့ဘူးဒေါသဖြစ်ပေါ်ရာအာယုန်တွေနဲ့ကြုံရရင်ကောဒေါသသိဖြစ်တော့မလားဖြစ်ပါပါဘူး
ก็เยอะแล้วเนี่ยพวกกูดีกูเลยเนี่ยมิมิเนี่ยเนี่ยได้ดีหรอยังก็รู้จะต้องเล่นเล่นเนี่ยต้องเปลี่ยนบุญอันด้วยเช่นไหนดอกบุญแล้วก็ทางดีกูเนี่ยมิมิเนี่ยเนี่ยมีใครในดอกบุญล่ะมีใครในดอกไหมทางดีเนี่ยดอกบุญมิมิรู้เยอะจู้ที่ว่ากูมิมิรู้จะเกิดดูแลเรื่องส่วนเนาะมิมิรู้เนี่ยเนี่ยเดี๋ยวเดี๋ยวกู มิโรนี่เนี่ยเชียวน้องพี่ดีกูเปียวสูบีนี่ท่านจ้าเนี่ยจะเดียวเยี่ยกูอันนี้ดูเจ้าดีเจ้าดีกันตัวเลยเว้ยเอ้ยเราเชียวน้องพี่ดีกูเปียวสูบีนี่ไม่ใช่มาดีเจ้าดีกูมีแต่เส้นเดียวต้าทูนี่ท่านได้ยินดอกผู้บีจูมสีดอกนะจูมสีดอกมาเสด็จถ้าเราเชียวมิโรฮะแต่ยังจีเจเนี่ยจู ลุงเอ๋ยเดียร์ที่ยังเทมาลุงเอ๋ยเดียร์มีเทมาลูดีบีดาบีที่ยังยึดเจ็ดนี่เด็ดที่อยู่ใต้เด็ดลูดีเดียร์เช่นเด็ดนี่เว้ยลุงเอ๋ยมาไม่ยากอะไรกูนะยากตอนนี้ถ้าเส้นมิมิโรเย่ป้าวันเจมาชีเด็ดลุงเอ๋ยฮะใครจะเนี่ยลูดีเดียร์เนี่ยมีเว้ยสุดเด็ดยามไม่ยากหรอกนะยากอะไรเอ้ยเพียงกูมิมิโรฮะที่ยังยังยังเนี่ยลูดีเอ้ยมีใครในเนี่ยข้ามา ตู้ไล่กุ้งตัวเราโก้เราหน้าเราตาลุงเอ๋ยดีกูมาปีต้อนไหนกูนะปีต้อนไหนดีการีเจ้าสีไหลลุงเอ๋ยดีลุงจีดีแต่สีหลาเลยข้ามาอากูดูเนี่ยกูดูเพชรยาดีผู้บีดอกความยาดีในทางจาระจุยาเลยอากูดูยาดีผู้ยาลาจาระมีเคนีพักเคนีแต่ยังสีหลาจาระดีตัวเนี่ยตู้ในทางจาระตั้งเงินตั้งเงินลีดีมา อากูดูที่อะไรยาดีชิบหนีรากูคุณเห็นจุยอะไรอาทิตย์ตัวเลยเจ้าสีไหลดีข้ามาตาดมีดีเด็กกันเลยมาลีมาจาระปารีมีเคนีเด็กพักเคนีเด็กกันแต่ยังที่มีเพื่อนดูดีมีอะไรมาช่วยเจ้าระปารีแต่ยังเนี่ยมันในไทยเนี่ยข้ามาดูดีฮะแต่สีลายดูดีเช่นละคลีจิตวาระคลีจิตวาระถ้าเจ้าสีบ้า คุณเดี๋ยวผมมาในไทยตั้งบุคุณเดี๋ยวนี้เจ้าหนีได้ปะคุณเดี๋ยวเนี่ยเดี๋ยวสุดเลยถ้ากันละลิเทมาตัดยาเยี่ยงยาวสีลาวีเช่นเด็กผู้กูได้ผู้กูได้ตัดยาเยี่ยงกูยาวสียามาเช่นเด็กดวงเอได้ดวงเอได้ฮะจุดเด่นบีดอกเงี้ยเนี่ยบอกเกรงกันมีดูเย่เพราะว่าในไทยมุ่งงานกูเตียนเนี่ยแทบจะไม่ในไทยมุ่งเช่นจะคู่ดอกเงี้ยปีบ้าบุกกังบุลาเขาเนี่ยที่เราเนี่ยข้ามาเส้นจากคนอาชีพเดียว ไม่ใช่หรอกูข้าน่าอินอาลีก็ชีดีละไม่ใช่หรอกูที่นี่เรามาเจออินอาลีก็ชีดีละไม่ใช่หรอกูที่นี่เนี่ยเป็นที่ดีหรอที่นี่คนอาลีก็ไม่ได้ดาวน์ละไม่ได้ละที่นี่อาลีก็ไม่ได้ดาวน์ละไม่ได้ดาวน์ดีอันนั้นมันนี่ก็ชีดีละชีดีละท่านนี่ต้องการที่มาในไทยเนี่ยอะไรที่มาเจ้าสิลุงเอ๋ยบอกว่าดูงาลู อันนั้นเนี่ยแค่ปีนี้เลยไม่ยากหรอกูที่นั้นมันเนี่ยแค่ปีนี้เลยนี่รู้ไม่ยากหรอกูข้ออ่านนั่นเองต้องปีนี้เลยนี่รู้ไม่ยากหรอกูนั่นยังนี่ข้ออ่านต้องปีนี้เลยนี่รู้ไม่ใช่หรอกูข้ออ่านดีกันเลยไม่ใช่หรอกไม่มีรู้ฮะอันนี้กูเหนียวปีนี้อันนี้เนี่ยน่าจะปีนี้อะไรกว่าไม่ยากหรอกูแล้วตอนนี้ข้ามาไม่มีรู้ที่มา อากูอยากจะคู่ดอกชีบุรู้ละรู้ละข้ามันไม่ใช่เด่นไม่ใช่ดอกบาดีปัญญาหนึ่งไม่ใช่เด่นเลยไม่ใช่ดอกบาดีข้อหนึ่งในเรื่องเด่นเรื่องดอกบาดีไม่มีดอกมาอันนั้นจะคู่ดอกชีบุรู้ละรู้ละเขาบีแล้วก็มาเวทุระจะเก็บมีคนรู้ยาเลยเดียละแล้วก็มาอันนั้นตัวเรื่องเดียหาจะเก็บมีคนรู้ยาเลยเดียละแล้วก็มา ปัญญาสุเรตยาเซมิตาธาเรปัญญาดีฮะตะเกมีโคโลยาเรตยาดีละแล้วก็มาขณะกูขออาริสระกะตะเกมีโลยาเรตยาดีละแล้วก็มาตั้งเงตมีเงินสระตะเกมีโลยาเรตยาดีละพ่อผู้แล้วก็มาอาลูฮะมาเยซามีโคมุมาชาลีดาวละเฮโลหน้าพ่อมามีวิมันยิ่งใหญ่ปัญญาดีอาเก้าโนปัญญาแมนเยบีมีโคในทางใจ ข้ออาวิเก้าโนข้อบอมที่วิโรนั่งเวในทางจารีคงในที่นี้เราคงบอมมันในเจ็บีในทางจารีอยากดูในที่นี้เราอยากดูบอมมันในเจ็บีในทางจารี
ဝိသေနေ
Kala Dijema Logi Logo Tra Tiya Gudani Nyata Piyaga Kanchon Dabwe Mikoya Apshene Tiyo Biro Nikan Java Logi Logo Tra Tiya Suran Jana Tila Bhavana Buriro Yorabe Take Aguya Sika Bhavana Bube Jana Tila Suraleve Agu Nende Taita Shibare Jana Te Tila Ga Bobi Agu Taite Tila Te Bhavana Lunga Ga Bobi Agu Taite Logi Logo Tra Tiya Gu Kanchon da bwe mi goya piu pi nene cha ba lu Nyasa pya pyo su nene saka ha Mimi lo ye bibiya ni gu mieni lu Nyasa pya ye gru na do ga ni sipo la le saka lu Pyo nai gu la Pyo nai ye Silo be Logi logo dra diya gu Kuga ya chene piu pi nene cha ba Logi logo dra diya ma da ba Tata da ba kuga ya chene ma piu pe nene cha ba lu Pyo su chen di ta le Take Mikoya Ataya Sit Chita Mokuna Tane Tatao Mimiro Nine Kwaya Chitare Kokuri Wisene Tete Kala Prima Mimiro Maye Nide Mikoya Rigo Mashabe Nitae Udenga Mashabane Uden Taiton Bale Tine Mimiro Gotea Ho Nide Kokuha Mimiro Tate Yasa Ngeye Nide Koku Tia Lupion and Ula Udeno Nine Mikoya Siku Shabuya Ate Loga Jirega Nibiro Lomyao Biro Yambuwa Kutyonga Chena Chepare Loga Jima Madugo Ma Mikolo Miyabu Sura Nale Tavon Paude Hedwe Ilomyo Yanju Dwa Chena Chede Hedwe Nimiro Nile Boa Ma Pyodya Nile Pyoke Bi Modya Nile Moke Bi Nile Temaro Naro Moke Re Pyoke Re Deya Re Ha Dike Mikoya Re Poku Naro Nile Mikobo Yan Hedwe Pyone Se Ban Nain Tha Biro Toyin Tongcha Niya Re Deya Re Ha Le Take Mikoya de Mobu, Nani the Bobo de Sima, Imido ye, Tanshi needed the Dan Migu. Ago ya Mikoya, a sit ya on the Shahu Tuzabu Luna. Today, Kaimare Sitadi, Tumete Tavi, Josa Dava. Get it to let Josava, did it to let Josava, Tadi Dale Mimido de Mikoya Ataya, Chitava. Hey, don't know so much, Mimido, did it to let there. Wait it to let there, no doubt. Tadia, you go, Yau Bido. Tejin Sure Tiago, Yinsen Yabi Sure Chima Mimiru, Nene, Yasa Pia Senga Malay Madri Yinsen Yayari, Tejin Tia Linyugu, Ocha Biro, Mute Guhane Tejin Tia Linyuha, Mimiru, Kura Yinsen Yami, Bungan de Vesede Mimiru ha Belu Bungane, Tivwe Winjayami, Kukuri Chede, Surago Tivu, Nula Sure Toga ma mimi te bogi kemya nu ate bogu sura shiba la lu tiyana jita gu bhiye lu kimle mishibu Toga ma mimi te bogi kemya nu ate bogu sura mishibu Tatsuyin tu godu kemya nu bare lu yosu bhiro Nija jenha zagero miko boyan ate joza mi lu yojen na bogu la Zagero le kote bogiro kemya nu ate bogu mishire ate Mimi gogo mimi teko kemya nu re ate Mimi Tengshenya Nure Khanaji Sathya Dondayi Ate Mikho Nai Melu Thinyare Gogo Gu Shajara Bhogula Tien Si Lai Ma Ro Loka Ji Ma Gogo Gu Malay Dabu Tuyen Bo Amandiya Gogo Lokshen Ma Chede Mikho Ya Mude Diya Ma Gogo Gu Chenya Nubi Tukgu Ro Ga Mikho Lo Ya Neng Gau Ye Lu Gogo Gu Sao Shao Dure Tapho Chao Chikho La Re Le Dhambu Jukhu Gu Mimi Ga Apo Piu Lai Bi Dure Ka Ma Mimi Bua Ma Tien Tung Dwa Gu Ma Tien Tung Dwa Gu Ma ถ้ามันเดียร์กูบอกกูละโอเคเอ็งลองมิมิโกโกมิมิติดเชื้อเนี่ยดูเลยกูกูดีฮะแล้วก็มามีโคยากูจะเลยชามีดาราเลยเอ็งลองชามีดาราเลยมิมิโกโกมิมิติดเชื้อเนี่ยดูเลยกูกูดีมิมิโกโกมิมิติดเชื้อเนี่ยดูเลยกูกูเดียวอ้างลืมเมื่อสิบปีเอ็งลองพวกกูดูเอาตัวมิมิเดียร์เราไหมสี่เดือนจริงปะมิมิเอ็งลองเดียร์เชื้อเนี่ยดูอะไร มิมิขานาโกจิโกอภิอภัยสุขภาวีตวาดรอเมสุริอติจิเดเฉยมาวันเนนิลาวันตานิลาวันเนนิดิมิมิโลเดียเชญญะนูอะเดอิขานาโกจิโกอภิอภัยสุขภาวีตวาดรอเมสุติเดเฉยมาอิโพโกนิเนวันเนลาวีกุเตลาวีเยเยนิกะเทนเทนจะลาจาวีเอลุโพธะเนเตซาเนปุกุเยเตเจียกองโตเตเจียฉิบะมะละ เอลุเตเจียโยกุเมสาพะยาเชกะตัมโมหะมะระนา
ဒီလိုဝင်တဲ့တရားတွေပုဂ္ဂိုလ်ဒီလိုကမြီးစပ်ပါတယ်အပယ်လေးပုံတဘုံဘုံကိုကြမယ်ပုဂ္ဂိုလ်ပဲအဲ့လိုပုဂ္ဂိုလ်တဲ့မိမိမပါသားနိုင်ဘူးလားပါပါပါတော့ကမှာဒီသားတွေပုဂ္ဂိုလ်တွေကအဲ့လိုနီးနဲ့တည်သားတဲ့ပုဂ္ဂိုလ်ဒီပုံမပြောင်းဘူးလားပြောပါပါတယ်နောက်ဒုတိယပုဂ္ဂိုလ်တက်ရှိတဲ့မဲ့ကာမဂုဏ်တွေကိုအိမ်ဆိုင်တာဇနီးသားများဆိုတဲ့တက်ရှိတဲ့မဲ့ကာမ
ကျေးမာမိမိကတရားတော်မယ်လို့သိတဲ့အချိန်မှာမိမိအလုံးတရားချင့်ကြံလို့မိမိအလုံးတရားလိုချင်လို့ရှားထားတဲ့ဒီသက်ရှိသက်မဲ့သာသမီဆိုတဲ့ကာမဂုဏ်တွေလိုက်တာဥအိမ်ရှိတဲ့ဆိုတဲ့အလုံးတရားရှိတဲ့ဒီကာမဂုဏ်တွေကိုနှောင့်တဖန်ဖယ်တော့မှမတွေ့ရတော့မယ်ခွဲခွာရခြင်းမျိုးနဲ့ခွဲခွာရတော့မယ်လို့သိနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာဘယ်လိုဖြစ်နေလဲကိုသွေးနေမယ်တော့ကြောင့်မယ်က
ဒီဝိုင်းပြီးတော့တဝဲဝဲလဲလဲနဲ့သိပြီးတော့ဝမ်းနေပူဆွေးသောကရောက်နေတဲ့စိတ်နဲ့သေးသွားတဲ့ပုဂ္ဂိုလ်ရဲ့သေဆုံးခြင်းကိုမြတ်စွာဘုရားရှင်ကသေသေးလိုရင်းနဲ့သေးရတဲ့ပုဂ္ဂိုလ်တမောဟမရဏသေခြင်းနဲ့သေးရတဲ့ပုဂ္ဂိုလ်ကောင်းရာသူကိုမရောက်နိုင်တဲ့ပုဂ္ဂိုလ်ဘယ်လိုဟောတာလဲဘယ်လိုသေခြင်းမျိုးနဲ့သေးရတဲ့ပုဂ္ဂိုလ်တွေပဲတလောကလုံးမများကြဘူးလားမများပါဘ
ဘဝအသက်ရှင်နေထိုင်တဲ့အချိန်လေးမှာသိဆုံးသောလက်ရှိကုသိုလ်ကောင်းမှုဆိုတာကိုဘယ်တော့မှမပြုခဲ့ဘူး။လည်းရင်းတည်ရင်းရှိတယ်။အမြဲတမ်းဒုက္ခကင်ဆုံးထားတယ်။ညံတဲ့နေသက်သက်ဒီဘဝရှိတယ်။ဒီပုဂ္ဂိုလ်လည်းသိခြင်းတဘောကိုရှောင်နေလို့မရတဲ့တတ္တဝါတွေဖြစ်တဲ့ဒီပြီးမိမိစိတ်မှာသိရတော့မယ်လို့သိတဲ့အခါမှာဒီပုဂ္ဂိုလ်ရဲ့ရုပ်နာတဏ္ဍာန်အစင်မှာဒီကနေ့ ဒီလူမျိုးပါဖြစ်တဲ့အချိန်မှာမိမိထူထောင်ခဲ့တဲ့အာဟုသူအာယုံတွေကညနေ၄ဝန်းကြီးအချိန်မှာနေရာဘက်ကိုဝင်သွားတယ်။နောက်ဘက်ကိုဝင်သွားပြီ။ညနေ၄ဝန်းကြီးအချိန်မှာနေရာနောက်ဘက်ကိုဝင်သွားတဲ့အခါမှာတောင်ရဲ့အရေးဟာအရှိတ်ဘက်မှာတွေ့နေခိုးပြီးတော့ကြာနေတော့။ဟုတ်ပြီ။ညနေ၄ဝန်းကြီးရောက်တဲ့အခါမှာတောင်ရဲ့အရေးဟာအရှိတ်ဘက်မှာတွေ့နေခိုးပြီးတော့ကြာနေတယ်လို့ပဲ။ဒီအာဟ
ဒီပုဂ္ဂိုလ်ရဲ့စိတ်အထဲမှာအမှုတို့ကံတွေကသူလဲအကျိုးပေးမယ်ငါလဲအကျိုးပေးမယ်ဆိုပြီးတော့စစ်စီရင်နဲ့ပေါ်လာကြပြီအဲ့ဒီခါမှာငါတို့အမှုတို့ကံတွေကိုပြုတ်ခဲ့ပြီတာတော့သာပြီပေါ့ကုတို့ကံတွေကိုမပြုတ်ခဲ့ပြီတာတော့သာပြီပေါ့လို့နောက်တရားတွေဖြစ်ပြီးတော့ဝန်နေနေပြီကိုယ်ဆွေးနေပြီရည်ရည်တွေတန်ဆိုင်ကြနေပြီအဲ့လိုတရားမယ်ဆိုရင်ကော ကောင်းသောသေခြင်းဖြစ်ပါမလားဖြစ်ပါဗျာမကောင်းရသူကြီးဘုံတို့ခေါ်တဲ့ဖေလိဘုံကိုရောက်ရမယ်သံမောဟဝရဏလို့ခေါ်တဲ့သူတေဟူဝေနဲ့တရားမယ်ပုဂ္ဂိုလ်ပဲလို့မြတ်စွာဘုရားရှင်ဟောတယ်ဟုတ်ပြီနောက်ဆုံးပုဂ္ဂိုလ်တစ်မျိုးနောက်ဆုံးပုဂ္ဂိုလ်တစ်ယောက်ကတော့မြတ်စွာဘုရားသာသနာတော်နဲ့တုန်ချိုက်တဲ့အခုလိုချိန်မျိုးမှာသီလရှင်စဉ်သမာဓိရှင်စဉ်ပညာရှင်စဉ်တွေကိုလက်တွေ့
ဒီနေ့ကိုဟိုတန်းမှာသာသိလို့ဝိပဿနာပညာတို့တဲ့ဉာဏ်သိခါကိုဆက်လက်ပြီးသင်ကြားကြုပ်အပ်ထုတ်တယ်။ရုပ်ဉာဏ်ဤတုံးတရားတို့တရားတွေကိုလည်းနေသာတုကအနတ္တလက္ခဏာဤသုံးသင်ပြီးတော့ဝိပဿနာသင်္ကြန်ကြီးရှုနိုင်တော်လည်းပဲအတိတ်ကပါရမီအထောက်ပံ့ရဲ့အာနေဟုပြစ္ဆုတ်ပံအထုမှုရဲ့အာနေဟုတွေကြောင့်မဉ္ဇဉ်ပုံဉ္ဇဉ်တော့မဆိုင်ဖြစ်နေပြီ။ဒီပုဂ္ဂိုလ်နေနဲ့
ဒီကနေ့ကျွန်တော်တို့ပြည့်တဲ့အတွက်တရားလက်ခံရှိတဲ့ပုဂ္ဂိုလ်တို့တော့မပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒီပုဂ္ဂိုလ်လေးပဲတစ်ချိန်မှာတော့သေခြင်းတရားကိုမြင်ကြရပြီတို့တော်လေးပဲသူဒီမဉ္ဇဉ်ပုံညာမဆိုင်ပဲနဲ့ရုပ်နာနာမသင်္ခါရတရားတွေကိုဒီကနေ့ချိန်မှာနေသာဒုက္ခအနတ္တလက္ခဏာကြီးသုံးတန်သိပြီသင်္ခေတိဝိပဿနာရှုပြီးတော့သိပွဲသင်နိုင်တော်လေးပဲဘုဒ္ဓဇင်တို့ရဲ
ရိယာသရောကောင်းဖြစ်မှနာလင်မိမိအလိုရှိအပ်တဲ့ဘုံဘဝကိုသိညွတ်ကိုင်းဆိုင်နိုင်ပါတယ်ဒီကနေ့ဒီမှာဂုရုဇေနန္ဒီကတော့မိမိအလိုရှိအပ်တဲ့ဘဝကိုသိညွတ်ကိုင်းဆိုင်ပြီးအရာယူလို့မရနိုင်ဘူးဒါကြောင့်မို့အဲ့လို
နံပါတ်၄မြို့သားအဖြစ်နဲ့သေဆုံးသွားတဲ့ပုဂ္ဂိုလ်ကိုတော်လည်းပဲမြတ်စွာဘုရားရှင်ကသံမောဟဂရဏဒီပြည်ဝင်နဲ့တရားတွေပုဂ္ဂိုလ်ပဲလို့ကပိတ္တလေးတို့ပဲဖြစ်နေတော်냐လည်းပဲဒီပုဂ္ဂိုလ်၄မြို့ထဲမှာဒီပုဂ္ဂိုလ်ကတော့အကောင်းဆုံးပဲလေနံပါတ်၄ကအကောင်းဆုံးပဲကဲတက္ကမကြီးနံပါတ်၁နဲ့၃လေးဘယ်အဖြစ်တယ်လဲနံပါတ်၄ဖြစ်နေတော့ဘယ်လိုနေရမလဲ ဒီလားသိတယ်သမာဓိသိတယ်ပညာသိတယ်တွေကိုသိရမယ်ဒီတိုင်းတွေတော့ကတော့စိတ်နှစ်သုံးတည်းနဲ့မပါသွားနိုင်ဘူးလားပါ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 ခြင်းတော့နေတော့ဟုတ်တယ်မလားပါခြင်းလားပါခြင်းပါခြင်းတော့ဘဝကိုပြုပြင်ကြောင်းလဲပြီးနေထိုင်ကြပါဘုရားတို့မွေးစဉ်တုန်းကကိုကငိုခဲ့ရတယ်သူများတွေကငိုခဲ့ကြတယ် ကိုတည်တဲ့ခါကျတော့သူတို့မငူနေဘူးလားအဲ့ဒီခါမှာပြုံးနိုင်ဖို့တော့မလိုဘူးလားမလိုပါဘူးဗျာအမှတ်၄ပုဂ္ဂိုလ်ဖြစ်ရင်တော့မပြုံးနိုင်ဘူးလားပြုံးနိုင်ပါဗျာဒါဆိုရင်ကြောင်းပြန်ဖြစ်နေတဲ့လောကကြီးကိုကြောင်းလဲဖြစ်ဖို့တော့မလိုဘူးလားမလိုပါဘူးဗျာကိုငိုခဲ့တဲ့အချိန်မှာသူတို့ပြုံးခဲ့ကြတာတော့ရှိပါသေးတော့သူတို့ငိုတဲ့အချိန်မှာတော့ကိုပြုံးနိုင်ဖို့တော့မလိုဘူးလားမလိုပ
ဒီပုဂ္ဂိုလ်နေနဲ့အချိန်မှာဝမ်းနဲ့ပူဆွေးသောကရောက်ရမယ်ပုဂ္ဂိုလ်မျိုးဝေဒင်ကာလဒုက္ခဒုဗေကိုရမယ်ပုဂ္ဂိုလ်မျိုးအဖြစ်ခံရင်တော့ကောင်းပါမလားကောင်းပါပါဘုရားဒါဆိုရင်တော့သူများလေးငုံနေတဲ့အချိန်မှာပြုံးနိုင်တဲ့ပုဂ္ဂိုလ်လေးဖြစ်အောင်ဒုသနိုင်ကြပါစေလို့သာနာပြုရင်းနဲ့ဒီနေ့တရားဒီကုန်းကြွတာလို့ ဟေတုဟာကမိပပိသိတုတံတောကံပိရာသင်္ကာသေတုမေပြလူသိခါဝောပပိသိတာသူသေးသလားတံတောဖျားမြာတိသိကာနိဒီယာနယ်သောဘုဒ္ဓရှိကဘုရောကောင်းတို့သည်ကံပိရာသင်္ကာနဲ့နေတဲ့တသဘောတွင်ကိုနည်းနည်းစွာစံစေချံကောင်းဝင်တော်မူကြကုန်၏ဖြစ်၍ ကာမေရှိကပြုဖန်ကုသကံတို့ဒီမန်ထောက်မလျောက်ရာသာညာလာသနိတဲ့ကြည်ကြည်ငယ်နေနီးလွယ်ရောယူကိုယ်တော်တို့ပိုင်းသာဒီကာမဝတ္ထုစုစုတို့ကိုဟိတ်ကြွားကားတို့ပိုင်းညာဤကာမတရားတို့သည်အများနေသက်သန်ပေးတွေကဝန်ဆံရတွေကမြောင်များတကယ်ကိုကြောက်လန့်ပွေတွေပါတကားဟုတော်တော်ဉာဏ်ကျွဲလို့ကြည်ဆုံးပေတော်မူကြကုန်သည်ဖြစ်၍ ပပိသိသူကရာဝသသမာရဟုကိသာများများလူတို့ဘဝနောက်ကိုသောအောင်ကျုံးလျက်ယုံကံထွက်၍နှစ်သက်ရှင်လန်းရှင်းအပ်ပြု၍သောသက်တော်မူကြလေကုန်ပြီတို့မေပြည်ညနေခမာတာတရားဟုသန္တာကိအောင်တင်သူတော်ကောင်းတို့သည်လည်းပဲပပိသိတာဝတ္ထုကာမဟုသမျှမှာမရရာကျုံးလျက်ယုံကံထွက်ကြကုန်သည်ဖြစ်၍ သူပြည်တလာသံပရိသာမိကြကုန်ပေပုံသွင်းတို့သခင်လေးညာတသက်တော်သီလကိုဒီကုန်ကဤကြကုန်ဤဖြစ်၍ဒီသူပြားလျာပြည့်စေကနှင့်ရိယာနယ်လောင်းဟုတို့ရှိကသူတော်ကောင်းတို့ကိုလူသိခါဝတ်တူလိုက်ကဤဆိုင်ရာကိုသင်္ကာမသွေးအားထုတ်နိုင်ကြပါစေကုန်သတည်း ဟာလုံးပဲအိုက်ဆုံးကြမြတ်ပြီးပြီးသားသူဒီတတိတော်ဤတတိတော်ဤဤတံပုံညာဤတံပုံညာဤနေဤရတိုင်းဤနေဤရတိုင်းပြုလုံရတော့ပြုလုံရတော့ကောင်းမှုကုသိုလ်သည်ကောင်းမှုကုသိုလ်သည်နိဗ္ဗာန်တသနိဗ္ဗာန်တသနိဗ္ဗာန်တို့ရောက်ခြင်းဤနိဗ္ဗာန်တို့ရောက်ခြင်းဤဖြစ်စေရောဖြစ်စေရောတောင်းထောက်ပံ့သည်တောင်းထောက်ပံ့သည်ဟောသူဖြစ်ပါစေတည်းဟောသူဖြစ်ပါစေတည်း
Mama de di doi. Mama di doi. Punya baga. Punya baga. Ine iye nai. Ine iye nai. Tulo kado. Tulo kado. Kamu kudoi. Kamu kudoi. Pupagago. Pupagago. Sabadadana. Sabadadana. Welo le bido. Welo le bido. Gaji ulo ne dekwa. Gaji ulo ne dekwa. Biyao paha. Biyao paha. Biyao miuha. Biyao miuha. Biyao siha. Biyao siha. Biyao dua lega. Biyao dua lega. Dungze debo. Dungze debo. Jile jago no. Jile jago no. Tatawa nanda dua lega. Aze mi. Aze mi. Nya pi vivai. Nya pi vivai. Sita be. Sita be. Duta dawa dudi. Duta dawa dudi. Bede di doni. Bede di doni. Saman chadu samya. Saman chadu samya. Punya baga. Punya baga. Kaumu kudu ipu bagaku. Kaumu bagaku. Dabantu, Yashi Dabazi Kundati, Yashi Dabazi Kundati, Anya, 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 Dura Muja.